စိတ်ဆိုးစိတ်ညစ်မောင်းထုတ်ပြေတဲ့ဗါတယ်လေအဲ့ဒီရဲ့အောက်မှာဘာတွေကိုပြောပြမလဲပြောရင်နံပါတ်1စိတ်တဲ့ဗါတယ်လေစိတ်နံပါတ်2စိတ်ရဲ့သဘောတရားတဲ့နံပါတ်2ကဗါတယ်လေစိတ်ရဲ့သဘောတရားနံပါတ်3ကစိတ်အညစ်အကြေး18မျိုးတဲ့ဗါတယ်လေစိတ်ရဲ့အညစ်အကြေး18မျိုးနောက်တစ်ခုကစိတ်အညစ်အကြေးတားဆီးနည်းဘယ်နှမျိုးတယ်လဲ5မျိုးတဲ့နောက်နံပါတ်5ကိုကြည့်တော့စိတ်ဓာတ်မြင့်မြတ်အောင်နေနည်းဘယ်နှမျိုးတယ်လဲ4မျိုးတဲ့ဥစဉ်ရဲ့တရားတော်များကတော့အချက်အလက်တွေပဲပါတယ်ဇလန်းသိပ်ပြီးတော့သုံးမထားဘူးဘာကြောင့်လဲပြောရင်လူတွေအသက်တူလို့ဟုတ်လားဇလန်းတွေနဲ့အကြာကြီးပြောနေဟုတ်လားတို့ဇလန်းနဲ့ပဲမျောသွားပြီးတော့ကျင့်သုံးရမှာတွေမေ့သွားမှာဆိုလို့ဥစဉ်ကတော့ဘာတွေပဲထုတ်ထားလဲအချက်အလက်တွေပဲထုတ်ထားလိုက်တာအဲ့ဒီလို5ချက်ရှိတဲ့တဲကပထမဦးဆုံးစဉ်းစားကြည့်ရမှာကစိတ်တဲ့ပါတယ်လေစိတ်တဲ့အဲ့ဒီစိတ်ကိုမြန်မာလူစိတ်ဆိုတာကိုဘယ်လိုနားလဲလဲအာရမဏံစိတ်တေတီတိစိတ်တံတဲ့ပါတယ်လေအာရမဏံစိတ်တေတီတိစိတ်တံအာရမဏအာယုံကိုစိတ်တေတိကြံတက်သိတတ်ပါပေဣတိထို့ကြောင့်စိတ်တံစိတ်မြည်၏တဲ့ဘာကိုသိလို့စိတ်ခေါ်တာလဲအာယုံကိုသိလို့စိတ်ဟုတ်လားသိတယ်ဘာကိုသိအာယုံတွေကိုသိတာအာယုံဆိုတာကခြုံပြီးတော့ကြည့်လိုက်ရင်မြင်စရာအာယုံတွေမရှိဘူးလားမြင်စရာအာယုံကြားစရာအာယုံနားစရာအာယုံအရသာခံစရာအာယုံတွေ့ထိစရာအာယုံတွေမရှိဘူးလားအဲ့ဒါတွေကိုသိတတ်တဲ့အတွက်ကြောင့်ဘာလို့ခေါ်ရလဲစိတ်အဲ့ဒါကြောင့်လူမာတိဆောက်ထားတဲ့ဟုတ်လားရုပ်တရားရှိတယ်နံတရားလို့ခေါ်တဲ့စိတ်မရှိဘူးလားအဲဒါကြောင့်မို့ဘာကြောင့်စိတ်လို့ခေါ်တာလဲပြောရင်အာယုံကိုသိတတ်တဲ့အတွက်ကြောင့်စိတ်တဲ့ပြောကြည့်ပါဦးဗါတယ်လေအာယုံတွေကိုသိတတ်တဲ့အတွက်ကြောင့်စိတ်အဲကြတော့စိတ်ဆိုရင်တော့ကောင်းတာရောဆိုးတာရော तू ကတော့သိနေမှာပဲမသိဘူးလားကောင်းသလားဆိုးသလားကြိုက်တာလား तू ကတော့သိတဲ့အလုပ်တော့လုပ်နေမှာဒါပေမဲ့အဲ့ဒီသိတဲ့စိတ်လေးကိုကိုကထိမ့်ချုပ်မဲ့လူသားကကောင်းတာနဲ့ဆိုးတာကိုခွဲသိရမယ်။ဘာနဲ့ပါခွဲသိရမလဲ။ကောင်းတာနဲ့ဆိုးတာနဲ့ကိုခွဲပြီးတော့သိရမယ်။ဒါဟာကောင်းတဲ့စိတ်ဟုတ်သလား။ဒါဟာမကောင်းတဲ့စိတ်လားကောင်းတဲ့စိတ်လားလို့အမြဲတမ်းခွဲခြားပြီးတော့မသိသင့်ဘူးလား။သိသင့်တယ်။ဒါပေမဲ့သိဖို့ကြတော့သိပြီးတော့မလွယ်ဘူး။ပြည့်တဲ့လွယ်ရဲ့လားမလွယ်ဘူးအဲကြတော့မလွယ်ခြင်းရဲ့အကြောင်းကိုလည်းပဲစိတ်ရဲ့သဘောတရားလေးကိုဖမ်းကြည့်လိုက်ရင်ပိုသိတာနော်စိတ်ရဲ့သဘောတရားကဘယ်လိုရှိသလဲလို့ပြောရင်ဗုဒ္ဓဟောသွားတဲ့အတိုင်းဆိုရင်ဒုံနိဂဟတလဟုနောယထကာမနိပါတိနောစိတ်တတဓမ္မထောတာဓုစိတ်တံဒန္တံဒုက္ခဝဟံတဲ့ဘုရားရှင်ကိုရောမြတ်ကအဲ့လိုဟောသွားနားလေလားဘာလို့မလဲတာလဲပါဠိလေ့လာထားဖို့ဟုတ်လားနော်ခေတ်ထဲမှာကြည့်လိုက်တော့ပါဠိကလေ့လာမှုအားနည်းသွားကြတာတို့ဒီနန်းမှာထင်ထားတာကပါဠိဘာသာကိုမသင်ဘူးလို့နောက်မျိုးဆက်တွေကအဲ့လိုထင်နေတာ new generation ဖြစ်တဲ့ပုဂ္ဂိုလ်က no need to study Pali language လို့ထင်နေကြတယ်ပါဠိဘာသာကိုသင်ဖို့မလိုပါဘူးလို့ထင်နေတာတကယ်တမ်းကပါဠိကအဲ့လိုမဟုတ်ဘူးဗုဒ္ဓရဲ့ original words မူရင်းစကားများကိုသိချင်ရင်တို့ကဘာသင်မှသိမှာလဲပါဠိသင်မှသိမှာပါဠိကိုမသင်လို့ရှိရင်ဒုတိယ second language ပဲကိုကသိမယ်ဒုတိယဘာသာစကားအနေနဲ့ပဲသိမယ် original အတိုင်းသိလို့ရလားမရပါဘူးဦးဇင်းတို့ကြတော့ဘုန်းကြီးဖြစ်တဲ့ပုဂ္ဂိုလ်များကသင်ထားတော့သိဒုံနိဂဟတလဟုနောဆိုဖတ်ကြည့်ပြီးကြောက်တောင်သွားတို့သူတော်စင်များကြောက်ရဲ့လားဘယ်ကြောက်မလို့အဓိပ္ပာယ်ကမသိလို့မကြောက်တာဟုတ်လားနော်အဲကြတော့ကြည့်လိုက်ရင်ဒုံနိဂဟတဆိုဒုတဲ့နိဂဟဆိုနှိမ်နှင်းဖို့ရခက်ခဲတယ်တဲ့ဘာခက်ခဲတာလဲ
စိတ်ရဲ့သဘာဝတည်ဘာလို့တက်လဲနှိမ်နှင်းဖို့ရာခက်ခဲတယ်တဲ့အကုသိုလ်ပဲသွားနေမြန်သိခဲ့တဲ့နဲ့ကွာနှိမ်ဖို့ရာလွယ်ရလားမလွယ်ဘူးအဲ့ဒါကြောင့်မို့နှိမ်နှင်းဖို့ရာခက်ခဲတယ်စိတ်ရဲ့သဘောတရားသည်နှိမ်နှင်းဖို့ရာခက်ခဲတယ်အဲ့ဒါကိုဒုံနိဂဟတာလဟုနောနောက်တစ်ခုကလဟုနောကိုကြည့်လိုက်လဟုနောဆိုတော့ဘာဖြစ်တာလဲလို့ပြောရင်စိတ်ဟာအဖြစ်အပျက်မြင်တယ်တဲ့ဘာလဲလဲစိတ်ဟာအဖြစ်အပျက်မြင်တယ်ဖြစ်လိုက်ပြီးရင်ပြက်လိုက်နော်ဒါဖြစ်လိုက်နဲ့ပြက်လိုက်နဲ့ဒါလိုက်တန်းပြီးတော့သွားတယ် rising နဲ့ falling down rising falling ဒါနေလိုက်မြင့်လိုက်နဲ့သွားနေတယ်လို့ rising နဲ့ bursting away ဖြစ်နေတာနော်ဖြစ်ပြီးရင်ပြက်တယ်ဖြစ်ပြီးရင်ပြက်တယ်မပြက်ဘူးလားပြက်တယ်အဲ့ဒါကြောင့်မို့လဟုနောစိတ်ရဲ့သဘောတဘာဝတည်လင်းမြန်တယ်တဲ့စိတ်ကဘာလဲလဲလင်းမြန်တယ်ဘယ်နှချက်ရှိသွားပြီလဲနှစ်ချက်နံပါတ်1စိတ်ဒီဘာဖြစ်တတ်တယ်လဲနေနှင်းဖို့ရန်ခက်ခဲတယ်နံပါတ်2ကလင်းမြန်တယ်တဲ့နောက်တစ်ချက်ကယထကာမနိပါတိနောတဲ့သူသွားခြင်းနဲ့အာယုံဘက်သွားနေတာပဲတဲ့ဗါတဲ့လေသူသွားခြင်းနဲ့အာယုံဘက်သွားနေတတ်တယ်တဲ့သူသွားခြင်းနဲ့အာယုံကမြင်ရတာလေးဘက်ကိုသွားခြင်းရင်စိတ်လေးကထိမ့်မထားရင်မသွားဘူးလားသွားတယ်ကြားတာလေးဘက်ဆိုရင်သွားတယ်နာနာလေးဘက်ဆိုရင်လည်းသွားတတ်တယ်အဲ့ဒီကြားနေတာမြင်နေတာနာနေတာတွေဟုတ်မဟုတ်သွားတဲ့ဌာနဟုတ်မဟုတ်ကြတော့လူသားဖြစ်တဲ့ပုဂ္ဂိုလ်ကပညာနဲ့သုံးသပ်ယူရဘာနဲ့သုံးသပ်ရလဲပညာနဲ့သုံးသပ်ပြီးတော့ယူရတယ်အဲ့လိုမသုံးသပ်နိုင်ရင်တော့စိတ်ကသူသွားနေကြနေရာတွေသွားနေမှာပဲရုပ်ရှင်ကြည့်နေကြလူဆိုရင်ကြည့်နေလိမ့်မယ်ပွဲကြည့်နေကြလူကြည့်နေလိမ့်မယ်တရားထိုင်နေကြလူဆိုရင်လေထိုင်တာတွေကိုလုပ်နေလိမ့်မယ်နေ့တိုင်းအဲ့ဒီဌာနတွေမှာသွားမနေတတ်ဘူးလားသွားနေတတ်တယ်တဲ့အဲ့ဒါစိတ်ရဲ့သဘောတရား၃ချက်ဘယ်နှချက်လဲသဘောတရား၃ချက်နံပါတ်1စိတ်ဒီဘာတဲ့လဲနှိမ်နှင်းရခက်ခဲတဲ့နံပါတ်2စိတ်ဒီဘာတဲ့လဲလင်းမြန်တဲ့လင်းမြန်သောဖြစ်ခြင်းချုပ်ခြင်းရှိတယ်ဘာလဲလဲဖြစ်ခြင်းချုပ်ခြင်းရှိတယ်နောက်တစ်ခုနံပါတ်3ကဘာလဲလဲစိတ်ဟာသူသွားခြင်းနဲ့အာယုံဘက်ကိုသွားတတ်တယ်တဲ့အဲ့ဒါဘယ်နှမျိုး3မျိုးအဲ့ဒါဖျားဟောလို့လားကိုယ်စိတ်ကိုပြန်ပြီးတော့ကြည်ကြည်ဟုတ်လားဒီစိတ်လေးဒီနှိမ့်နှင်းရခက်သလားမခက်ဘူးလားခက်တယ်ဟုတ်လားဒေါသမထွက်နဲ့လို့ပြောထားပေမဲ့မထွက်တတ်ဘူးလားထွက်မြန်းသိရတဲ့နဲ့ကွာအချိန်မီတားနိုင်ရဲ့လားတားနိုင်သူလည်းရှိတယ်မတားနိုင်တဲ့ပုဂ္ဂိုလ်လည်းရှိတယ်တချို့ကျတော့မတားနိုင်တော့ဘူးဒုံနိဂဟနှိမ်နှင်းမှုရခက်ခဲသွားချဆိုချကွာမဟုတ်ဘူးချဟိုမျက်နာကုတ်ပလိုက်ချပလိုက်နောက်ကနေဇွတ်တိုက်တွန်းပြီးတော့လွတ်နေတယ်မတိုက်တွန်းဘူးလားအဲ့ဒါသွားနေကြအာယုံဘက်သွားတာဒေါသထွက်နေကြရင်ဒေါသဘက်လိုက်သွားမောဟအာကြီးနေကြဆိုရင်မောဟနောက်လိုက်သွားတယ်မသွားတတ်ဘူးလားသွားတယ်စိတ်ကိုနောက်ကပန့်ဘိုးပဲလွတ်နေတာထိမ့်ဖို့ဆိုတာကြတော့ဓမ္မမပါပဲမရတော့နော်ဘာမပါပဲမရတော့လဲဓမ္မမပါပဲမရတော့ဘူးဓမ္မတော့မဟုတ်ဘူးဓမ္မမပါပဲနဲ့မရတော့ဘူးဓမ္မဆိုတော့သဘာဝကိုပြောတာဘာကိုပြောတာလဲသဘာဝကိုပြောတာစိတ်ရဲ့သဘာဝကိုတို့ကကြာနာသိထားရမယ်သိထားရင်ထိလို့မလွယ်ဘူးလားအေးဟုတ်လားသိထားရင်ထိလို့လွယ်ဥပမာအားဖြင့်နော်မြို့ပေါ်မှာတော့မသိဘူးတောဘက်မှာဆိုရင်တော့ဦးဇင်းတို့နွားမောင်းတာရှိတယ်ဘာရှိလဲနွားလဲနဲ့နွားမောင်းတာရှိတယ်ဒီနွားတစ်ရှင်းကိုကတော့မယ်ဟဲ့လို့ဆိုရင်ဘာသိထားရင်ကလို့လွယ်တယ်လဲပြောရင်နွားရဲ့သဘောနွားရဲ့အကျိုးကိုနှက်ထားရင်အဲ့ဒီနွားအလွယ်တကူဆွဲပြီးတော့နွားလဲမှာကလို့ရနွားကဘူးလားနွားကဘလို့လူကတယ်လို့ဒုဒုတန်းတန်းတော့မထင်နဲ့ဟုတ်လားလှဲကိုကတာဟုတ်လားနော်
အဲ့ဒါလဲကိုအဲ့ဒါမျိုးကဆိုဂျောမသိတဲ့သူသွားပြီးတော့ကဲထားပါတော့မြို့ပေါ်ကဧည့်သည်ပါလာလို့ရှင်မယားတပည့်တော်ရှင်မယားနွားကလိုက်မယ်ဗျာဆိုဝင်ဆွဲကန်လွတ်လိုက်လို့မျက်နှာတောင်ထိနိုင်တယ်ဟုတ်လားနော်တခါလေဖြစ်တတ်တယ်ဘာမသိရင်ခက်လေနွားရဲ့သဘောနွားရဲ့အကျိုးကိုမနဲ့ရင်အဲ့ဒါဒုက္ခမရောက်နိုင်ဘူးလားအဲ့လိုပဲမြို့ဝပုဂ္ဂိုလ်ကြတော့ဘာသိတော့ဆိုကားမောင်းတာမသိဘူးလားတော့အလူခေါ်လာပြီးတော့ကဲစက်နိုးပြီးတော့မောင်းကြည့်သမှာဆိုရပါမလားသူ့နယ်ပယ်နဲ့သူပဲဟုတ်လားနော်ဟိုတုန်းကနွားကန်ခံရတယ်လို့ဒီမဲ့ဆင်းလဲဒုက္ခမရောက်နိုင်ဘူးလားအဲ့ဒါကားတက်မောင်းလဲအစင်မပြေတယ်လို့နွားတက်မောင်းလဲအစင်မပြေနိုင်ဘူးသူ့နယ်ပယ်ကိုယ့်နယ်ပယ်မရှိဘူးလားအဲ့ဒါကြောင့်ဘယ်နယ်ပယ်မှာပဲဖြစ်ဖြစ်သဘာဝကိုမိအောင်ထိအောင်သိရဘာလို့သိရမလဲသဘာဝကိုမိအောင်ထိအောင်သိရမယ်အဲ့လိုသိချားလို့ရှိရင်တို့ကဒီစိတ်ကိုစောင့်ဖမ်းလို့မရဘူးလားရတယ်စိတ်ဘယ်ကနေထွက်လာလို့ဆိုစိတ်ထွက်မဲ့အပေါက်ကနေစောင့်နေဟုတ်လားမင်းဘယ်သွားမှလဲဟုတ်လားသူသွားမဲ့ဟာကအကုသိုလ်လိုင်းဘက်ကိုစိတ်လေးရထွက်ခြင်းမလုံနဲ့အဲ့ဒါအကုသိုလ်ကြီးတားလို့မရဘူးလားရတယ်ကုသိုလ်ဘက်ကို तू ကအာယုံပြုနေရင်တော့သွားလွတ်ပြီးလို့မရဘူးလားရတယ်စိတ်ကအဲ့ဒါမျိုးထိမ့်မဲ့ဆိုရင်လေထိမ့်လို့တော့ရတယ်ဒါပေမဲ့ခတ်သလားမခတ်ဘူးလားအဲ့ဒါကြောင့်အနှစ်ချုပ်ပြီးတော့မှတ်ရင်စိတ်ရဲ့သဘာဝ၃မျိုးကိုမှတ်ထားပါစိတ်ကနှိမ်နှင်းဖို့ရာခက်ခဲတယ်စိတ်ကအဖြစ်အပျက်လင်းမြန်တယ်နောက်တစ်ခုကစိတ်ကသူသွားခြင်းနဲ့အာယုံဘက်ကိုသွားတတ်တယ်မဖြစ်တတ်ဘူးလားကဲအဲ့လိုဆိုတော့ဒီစိတ်ရဲ့သဘာဝကအဲ့လိုရှိပြီဆိုတော့ဒီစိတ်ဒီဘယ်မှာပဲသွားပြီးတော့ပျော်တတ်တယ်လေလို့ပြောရင်ဘုရားဟောထားတာရှိတယ်ဗါတဲ့တော့ပါပသမိရမတိမနောစိတ်ကဘယ်ဘက်ပဲပျော်တတ်လေမကောင်းတဲ့ဘက်မှာပျော်တတ်တယ်တဲ့အဲကြတော့မကောင်းတဲ့ဘက်တနည်းအားဖြင့်ပြောရင်လွယ်ရတဲ့အရာမျိုးဘက်မှာစိတ်ကပျော်တတ်တယ်ခက်ခဲလေးလှုပ်ယူရမယ်ဆိုရင်စိတ်ကသိမလှုပ်ချင်တော့ခုတရားဝဲလာရတာနဲ့မလာရတာအိမ်ကနေထိုင်ပြီးတော့ကြည့်ပေါ့နော်စိတ်လေးကတော့ရှိကျင်လဲရှိလိမ့်မယ်ဒါပေမဲ့အဲ့ဒီစိတ်လေးမှာတိုက်တွန်းပြီးတော့မလွတ်ရင်ဒီရောက်ရဲ့လားမရောက်တော့မင်းမသွားပါနဲ့ဟိုလူကြားသူကြားကြီးမင်းထိုင်ရတော့ချွေးတောင်ပြန်လေးတို့အပြင်ကဟိုအိမ်ကနာလဲပက်လက်ကလေးထိုင်လေးနဲ့နာလဲရတာပဲအကြောင်းပြလို့မရဘူးလားရတယ်ဟောမသိကြဒါတဲ့ပူဆိုတာတို့ဖက်နဲ့မြန်လူခိုးသွားခက်မယ်ဟောကိုယ့်ကိုအကြံဖန်ပြီးတော့အကြောင်းပြရင်ဒီနဲ့ရောက်သေးလားမရောက်တော့ဘူးဒါပေမဲ့တရားပွဲကတို့ရက်ွက်ကျင်းပတာနေတိုင်းကျင်းပနေတာမဟုတ်ဘူးဟေ့ဒီအချိန်ရောက်တဲ့အခါကျင်းပလိရှိတော့တို့နာကိုနာတဲ့နေဆိုပြီးမောင်းတင်လွတ်တဲ့ပုဂ္ဂိုလ်မှပဲရောက်တာလေတရားပွဲကိုရောက်တာတနည်းအားဖြင့်ပြောရင်စိတ်ကိုနိုင်သူကဒီကိုရောက်တယ်စိတ်ကိုလက်မြောက်အရှုံးပေးသွားတဲ့ပုဂ္ဂိုလ်ကဒီရောက်ရဲ့လားကုသိုလ်နဲ့အကုသိုလ်ဒီအမြဲတမ်းလွန်ဆွဲရတယ်ပြည့်တဲ့ဆွဲရဘူးလားဆွဲရတယ်ကုသိုလ်ကလုံးမဲ့ကြံရင်အကုသိုလ်ဘက်ကဝင်လာပြီးမသွားနဲ့မလုံနဲ့ဖြစ်သွားတယ်မဟုတ်ဘူးငါသွားကိုသွားရမယ်လှုပ်ကိုလှုပ်ရမယ်ဆိုပြီးတော့တိုက်တွန်းမှကုသိုလ်ကလှုပ်ဖြစ်တာတာမန်နဲ့လှုပ်ဖြစ်ရဲ့လားတာမန်နဲ့မလှုပ်ဖြစ်ဘူးအဲ့ဒါကြောင့်ခုစိတ်ဆိုတာပြီးသွားပြီစိတ်ရဲ့သဘောတို့သူတော်စင်များသိသွားပြီအဲ့လိုဆိုတော့ဒီစိတ်လေးကတခါတလေကျတော့ညှဉ်းနွမ်းတတ်တယ်တခါတလေကျတော့ဖြူစင်တယ်မဖြူစင်ဘူးလားအမြဲတမ်းသာညှဉ်းနွမ်းနေရင်တို့လမ်းထွက်ရင်မตาကြီးတဲ့နေမှာပဲဟုတ်လားနော်တွေ့သမျှအကုန်တက်ခြင်းရိုက်ခြင်းနှက်ခြင်းဖြစ်နေလိမ့်မယ်မဖြစ်နိုင်ဘူးလားတခါတလေကျတော့စိတ်ကောင်းလေးမဝင်ဘူးလားကိုယ်ရှိတာလေးတောင်ပေးခြင်းစိတ်ပေါက်လာနော်ဒီပုဂ္ဂိုလ်သိပြီးတော့ဆင်းရဲမစားရမတော့ရဖြစ်နေတာငါပေးအောင်မှကမ်းအောင်မှပဲဆိုတဲ့စိတ်မွေးလို့မရဘူးလားတခါတလေကျတော့ဖြစ်တတ်တယ်တခါတလေကျတော့သူကံမကောင်းလို့သူတို့အကုသိုလ်များလို့ဖြစ်တာသေးကွာတို့စိတ်တခါလေးမဖြစ်တတ်ဘူးလားဖြစ်တတ်တယ် တခါလေးလမ်းဘေးပတ်စံတောင်းနေတာဥဒ္ဒနုစီလည်းလာတော့
Taradiali Tatan Kara, Kaute, Taradiali and Nene Light Gida, Digon Laga, a 2 Yan Patara la Lai Hola, no? Giant Doga of Man, D. Giant Doga, who Nan Yoin, Pian Chobi, Yam Duame Lula, like Sisi Malaula, Sisi La, Hola, Mabijin, Jampan Shilla. Beijing oh Namaro, a little bit the Alogaro, Matuba, Adabidu Miaula, Yare, Arajo. Lochin say she in Eddie Lomandi, a little net, Almiamare. Lochin say Mamma Shibuelo, so in Eddie Sadi, Hilongandi, Almianayela, Almian Arajo. Say her, Madimievu, a chip, yeah, Limiane. The Cardelager, gone never, the Cardelager, so never, Mapibula, Chitted. Eddie gone ne, say ne, so say, Dilo Chitted, Baima, Buddha, Letedo, Akaga, he say ne, but the video, she sinjedi, a mew toja, Bari toja, she sinjedi, a mew toja. Maroya Satan Machine, Ninuan needed, Disegu, Balu Sicho Pimale, Subiro, Shirunga, Pisha, Elo Pisha Jareka, the two Bonariga, Padua, Tweedle, Lujoy, Kinga, Mite, Yidwa, Chulu Shie, Magamu, Agudu, and Yeti, Singere, Paloyale. Kinga Mitegu, Yisin Chulu Shie. Magamuri, Sengere, Sobiro, the Chuga, Yusaja. Elu Yusare, Dwajamo, Kuchi, Elia Nangama, Dwabido, Gigi, Yetema, Yichure, Boguri, Amiaye. Through Dwabido, Milailu. Pajamia, Yichuni Jarale, Dwabido, Miji, through a Jambia. Say Tema, she needed a near Giri, Sansin on Lu, Yichura. Parele Araga, Bonari, a Usa, Zuria Usale, Kesena Jibo, Bonari, Usa, Chinai, Machinai, Satema, she needed a near Jigu, Yi Chu Unit, Saint Janayela, Kesatema, Lova, Doda, Mohari, Kani. The lower Roda Mohari, Ruga Yichu Biu, Sepia, Dayu Neri, Yaela Mayabu, Ajaro, Yichure, Churezra, Babu Betan Shinlu, Yadale Bioyin, Apoyan Meyara, Bebeya. Apoyan Litan Shin, Yichu Bilu, Mayaula. Now you may a Terema, Young Nide, Magamu Agudu, and Yijero, Yichulu Yala. Ajaro, Buddha, Disenigu, Tisha Share. A Terema she needed, Kanago, a Dwinema she needed, and yet Jibu, Belu Lomale, Buddha, Jimachu Kaimu, Paloyam Lebio in Lanzin, don't yet Chama Bide, Lanzin Bania Chama Lanzin, don't yet Chama Bide, Totoro Zemia, Dividari, no? Number D, Kojin de Ya gone on, Loya me, Parele. Kojindaya, gone on, Loya. Kojindaya Magoin, say and yet ye say Nayela. Ajam Buddha is the net dancing. Did Kojindaya gone on, need time. Bidoy Baloya Malay, look, Yolusin, Seiko, Ding on Muimuba, Parele. Seiko, Ding on Muimuba. Do they got Ding Yella? Luya Sega, Dolini, Dina, Dolini, Hoover Yaudwa, Mapibula, Chide, Ticha Bian Senzaji, Ludamaku, Dimayawe Lana, Tamayo never Yaula, Yaubeme, the Hardly Jero, Lugada, Dima Sinida, Sega, Kaitua Nida de Hola, no? Kudwavida Nea, the young Nepogos and all, Buzido, a Julie and Nigera. Madama of Chida. Nepia manager in of Zuzi Dwa Oma, Palilo Oma, so Konema, a dually sin Bido, Lugaro, Didema, Sika, Navitwanam, Shila, Sire, Aradamu, Lune, Sine, Kapu Suraga, Sejagu, Tini on Muitama Yara, Pamaya,
အားကြောင့်မို့စိတ်ဓာတ်ကိုတည်ငြိမ်အောင်မွေးထားတဲ့ပုဂ္ဂိုလ်ကအကုသိုလ်အဖြစ်နေသလားမနေဘူးလားအဲဒါကြောင့်ဗုဒ္ဓရဲ့ဤစနစ်တိုင်းဆိုရည်စင်းမချိုးနဲ့မရဘူးတစ်ကိုယ်ကျင်တရားကောင်းအောင်နေထိုင်ပါနံပါတ်2စိတ်ဓာတ်ကိုတည်ငြိမ်အောင်မွေးမြူပါနံပါတ်3ဘာလုပ်မလဲလို့ပြောရင်ကိုလုပ်တဲ့လုပ်ငန်းများကိုပညာနဲ့ခွဲခြမ်းစိတ်ဖြာပြီးကြည့်ပါတဲ့။ဘာလဲလဲကိုလုပ်တဲ့လုပ်ငန်းများကိုပညာနဲ့ခွဲခြမ်းစိတ်ဖြာပြီးတော့ကြည့်ပါဘုရားကသဘာဝကြသလားမကြဘူးလားဒါဥစဉ်တော့ဗုဒ္ဓဘာသာဖြစ်နေလို့ပြောတာမဟုတ်ဘူးတကယ်သဘာဝကြကြတိဆောက်တာဟမ်ကိုကျင်တရားမှမကောင်းရင်စိတ်ဓာတ်ညှဉ်းနှွမ်းမှုသည်များတဲ့ထက်ပိုများလာလိမ့်မယ်စိတ်ဓာတ်ကမတည်ငြိမ်ရင်လည်းပဲအဲ့ဒီစိတ်ဓာတ်သည်ညှဉ်းနှွမ်းနေရင်ပိုပြီးတော့ညှဉ်းနှွမ်းနိုင်တယ်နောက်လုပ်ငန်းလုပ်တဲ့အပိုင်းမှာပညာနဲ့ဆင်ញင်မှုမရှိဘဲနဲ့လှုပ်ချင်ရလှုပ်ချလိုက်ရင်အဲ့ဒီပုဂ္ဂိုလ်ဒီစိတ်ဓာတ်ဖြူစင်နိုင်ရဲ့လားအဲ့ဒါဗုဒ္ဓရဲ့စနစ်တိုင်းဆိုရင်3မျိုးနဲ့နေထိုင်ကျင့်သုံးရမယ်ဘယ်နှမျိုးနဲ့လဲ3မျိုးနဲ့နံပါတ်1ဘာလုပ်ရမလဲကိုကျင်တရားကောင်းအောင်နေပါတဲ့နံပါတ်2ကစိတ်ကိုတည်ငြိမ်အောင်မွေးမြူထားပါနံပါတ်3ကဒါပဲကိုလုပ်တဲ့လုပ်ငန်းကိုခွဲခြမ်းစိတ်ဖြာပြီးတော့ကြည်ပါတဲ့အဲ့ဒီ3မျိုးနဲ့နေရင်စိတ်ဓာတ်ဒီတဖြည်းဖြည်းနဲ့တန်ရှင်းမလာနိုင်ဘူးလားတန်ရှင်းလာနိုင်တယ်ဒါပေမဲ့အပြောလွယ်သလောက်အလုတ်ကတကယ်ခက်တယ်ခက်သလားမခက်ဘူးလားတကယ်ခက်နော်ဗုဒ္ဓရဲ့လမ်းစဉ်တွေထဲမှာကြည့်လိုက်ရင်ဒါနရှိတယ်သီလရှိတယ်ဘာဝနာရှိတယ်မရှိဘူးလားဒါနတဲ့ဒါနဆိုတော့ဘာဟုတ်တာလဲသီကံတာစွန့်ကြဲတာသီလဆိုတော့ကိုကျင်တရားကောင်းအောင်လုပ်တာဘာဝနာဆိုတာကတရားထိုင်တာနော်ဘာလို့တာလဲအဲ့ဒီလုပ်ငန်း3ရက်ထဲမှာဘယ်လုပ်ငန်းကိုအလုပ်များကြလဲဒါနပဲအလုပ်များတာဒါနကတော့ငွေရှိရင်နောက်ကတရားတရားလည်းပဲရှိနေတယ်ဟဲ့လို့ဆိုရင်အဲ့ဒီပုဂ္ဂိုလ်ကနေအလွယ်တကူပဲပေးကမ်းစွန့်ကြဲလိုက်လို့မရဘူးလားသီလဆောက်တည်ဖို့ရကြတော့ဥပုသ်နေ့ရောက်လို့ဓမ္မယုံမှာသီလပြီးတော့မယ်ဟဲ့လို့ဆိုရင်စဉ်းစားတာလေးတွေကများလာနော်အလုံးမအားသေးဘူးငါအလုပ်လေးတွေကရှိသေးတယ်အလုပ်လေးပြည့်ရင်ကောင်းမှာသောစီကတော့ပြည့်အောင်ကလုပ်မထားဘူးဟုတ်လားနော်အလုပ်လေးပြည့်ရင်တော့ဒီလုပ်ငန်းလေးကပြည့်ပြီးသားဖြစ်နေရင်တော့ငါသွားပြီးဥပုသ်စောင့်အောင်ပါပဲဆိုပြီးတော့ဥပုသ်ကြတော့စောင့်မှုရသီလကြတော့ထိမ့်မှုရနည်းနည်းခတ်မလာဘူးလားဒါနကချက်ချင်းထလုပ်လိုက်လို့မရဘူးလားရတယ်လှူပြီးရောသီလကြတော့အိမ်ထိပါလာတယ်ပါမလာဘူးလားပါလာတယ်ညနေပိုင်းဘိုက်ကလည်းခါအနံ့လေးတွေကလည်းရစားလိုက်ရရင်တော့ကောင်းပါပဲလို့စိတ်ကူးပေမဲ့ငါမှာသီလကြီးနဲ့ငါမှာသီလကြီးနဲ့ဆိုပြီးတော့နေ့လေကစောင့်ထိန်ခဲ့တဲ့သီလသည်ညနေထိခန္ဓာကိုယ်နဲ့တွဲပြီးရှိမနေဘူးလားသူကြတော့လွယ်လွယ်နဲ့ပြီးရလားမပြီးတော့လှုပ်တဲ့ပုဂ္ဂိုလ်နဲမလာဘူးလားအဲ့ဒါနဲလာတယ်အဲ့ဒီတဲ့ပူနေတာကိုကြည့်လိုက်ရင်ဘာလဲလို့ပြောရင်ဘာဝနာတရားအားထုတ်တာဘာလို့တာလဲတရားအားထုတ်တာကြတော့သီလဆောက်တည်တာတဲ့ပူဆိုးသွားသီလဆောက်တည်ပြီးတော့ပြန်လာရင်ကဲကိုယ့်အိမ်မှာစောင့်ထိန်ရင်လည်းရတယ်မစောင့်ထိန်ရင်တော့ကိုယ့်အိမ်မှာပြန်ပြီးတော့ဒစ်ကိုကတွေကနေလဲရတာပဲဟုတ်လားဗြိဒ္ဓံဆွဲနေလဲမရဘူးလားရတယ်ဒါပေမဲ့တရားအားထုတ်ဖို့ရိပ်သာဝင်တော့မယ်ဟဲ့လို့ဆိုရင်ဗြိဒ္ဓံနေရသေးလားမရတော့ဒီယောဂီဖောက်တယ်နဲ့တူတယ်လို့ဖြစ်သွားမှာအဲဒါကြောင့်သူများထိုင်ရတော့မှာမထိုင်ရဘူးလားသူများမနဲ့စောစောထရတော့မှာသူများတရားဖြုတ်ရင်ဖြုတ်ရမယ်သူများရေချိုးရမယ်သူများစားရမယ်ဆိုတော့ဘောင်ကျင်းမလာဘူးလားအဲဒါကြောင့်အမျိုးမျိုးအကြောင်းပြတာနောက်နှစ်ပေါ့ဗျာသွားထိုင်မဲ့လုပ်လိုက်နောက်နှစ်ပေါ့နောက်နှစ်ပေါ့နဲ့နောက်နှစ်နဲ့လုပ်လိုက်တာဒါနဲ့လျှော့သွားတာပဲဟုတ်လားနော်အဲ့ဒါမျိုးဖြစ်တတ်တယ်ဒါနဲ့တင်ဘဝဏီကုန်းချုပ်သွားတယ်မရှိဘူးလားအဲ့ဒါကြောင့်ဒါနသီလဘာဝနာ3မျိုးထဲမှာဗုဒ္ဓရဲ့ဉာဏ်တော်ကြီးညိုဖို့ကောင်းမှုပြောတာ
Dana, Tila, Bhavana. Don't think, same Raula. Ara, a Luegani, a Kapagu, Saint Hara. No? Danaga, Luere, Erida Kadaga, Tila, Erida Kadaga, Bhavana, Arajam, Bhavana, which is Unga Matavane, Bhavana, Tila, Dana, Ludwayala, Blue Dwale, Dana, Tila, Bhavana. Arajam, Dutros and Yaga, Sita and Jigu, Sinja Zijin, T. Dine Tiny Luaro, Bama Chilamamu, Piela. Bama Machibu, Disadago, Chusing, Tilane, Nilu Miaula, Tilane, Niva, Tamarine, Niva, Tianyane, Niva, Yamalu Joino, Pujan de Yakon on Ni, Sadago, Tini on Mui, Pidwine, Valuable, Polote Lunango, Ama Aman, Puja Sika Vido, G, Palilu Joino, Tila, Tamari, Pena, Parele. From also morality, she may concentration, she may wisdom, she morality, concentration, wisdom, to the don't you need, love you, ma, he said the kept you are single Yauda, Saint Jere, a single Yapu, Loyela, Arajamu, he said that Bajon, yet, what a lay, Turo, yet one year, Johnny, see there, they, Parisile. Yenwanye, Johnny, she did, Sida and ye did, soup bone like, when the music there. Second and you, Jajanana, Hoyna, Tanyalo home at the Wove, Hola, no? Soup bone when the mule, second and you, I met Dudros in Yaga, a Jinjo, Mataya. A Jinjo Matala, these second and you, Chillara net of Yane, Namaro, and ye a Giro, Chibi, Kugu, Dilu Miaula. Aramu the no? Ajaro did Vale join a Beza, did Valele a Beza, Yida the la Meluli. Ye Bagum Luni Din, Obaga Zagwene, Zami, Zwene, Sin, Vaneva Siamle. Arago, Blue Family, a Beza, Logarema, Bioni, a Beza, Digon, a Beza, Chitnida, look, you're a Sula, a Beza, Chitty, a Beza, Chitty, Sura, Vale, look, Yoni. Go ye, Pissy, Osago, don't do Bido Chitnida, no, Dunvago, Mabi 9, Magana, Aramu Chita, Bapit, a Beza. Abidale, Beza, Jessigo Yao no Share, Durava Bibu, Gambus and a Logo Melodo, no, Bizure Adan, Tiago Majajino, a Semu, Adam Yuchi, Barele, a Beza, Chida, Babidale, Ara, a Beza, Kupaina, Durava Paila, Kupaine, Jessigo, Duravago, Mabina, Magana, Chibido. I don't do them needed Bogu Mujaro, a Beza, Jidu, look, Chidora, Bajidule. Adam, you say that Lurima, Chita the Lam, Chitabula, Chita de Hola. Ludia Babido, Gigi, Toromiaga, do she needed busy Osabu, go ma, she needed busy, Nabi, she did busy, Gobi, Ayada de Hola, no? Naviga Pisiri, Ya Lion, Gomave, Ya Lion, Gomave, Ya Lion, Gomave, who are people who are meeting that day. Majitabla, Chitade, Aramu, a Beza in it, Nian, the Wine, Lagadu, Machibula, Adam, Sita, Ninwane, Suraga, Aramu, a Beza, Sine, Pisios, they beat or don't do need a hello, Suyin, Ara, Sita, and ye a jeep Chitabare. Papidale Arajam, Shu needed say, Yin one year, a job, did Valejoy, a Beza. Papidale a Beza, go be Sigo, alone, Temma, Mora, Parele Ara de now number nature, with the ma, Loba, Parele with the ma, Loba.
လောဘဆိုတာကလိုချင်တာဝိပါလိုက်တော့ဝိသမလောဘဆိုမတရားလောဘဘာလောဘလဲမတရားလောဘသူတစ်ပါးရဲ့ပစ္စည်းဥစ္စာကိုဇွတ်ရောအဓမ္မရောလိုချင်တဲ့စိတ်တွေပေါက်နေတာဟုတ်လားနော်သူတစ်ပါးရဲ့ပစ္စည်းကိုတရားသလားမတရားသလားဆိုတာသူကောင်းထဲမှာမရှိဘူးဇုကိုရခြင်းစိတ်ပေါက်ပြီးတော့မရရအောင်လုပ်နေတဲ့ပုဂ္ဂိုလ်ဆိုရင်အဲ့ဒါဝိသမဓမ္မဘာဓမ္မလဲဝိသမဓမ္မတဲ့အဲ့ဒါမျိုးလည်းပဲစိတ်လေးကဖြစ်တတ်သလားမဖြစ်တတ်ဘူးလားဖြစ်တတ်တယ်တခါလေတအားလိုချင်နေတဲ့အရာတွေမရှိဘူးလားရှိတယ်အဲ့ဒါမျိုးလိုချင်နေတယ်ဆိုရင်ဇွတ်ကြိုးစားတတ်တယ်ဇွတ်ကြိုးစားပြီရဲ့လို့ဆိုရင်မှန်သလားမှားသလားလို့နောက်ကပညာဉာဏ်နည်းမလာဘူးလားနဲလာပြီးတော့ရဖို့ပဲရှေ့ကစိတ်ကဥသိပြီးသွားရင်အဲ့ဒီစိတ်ဒီဖြူရာကနေဘာဖြစ်သွားလဲမဲသွားတတ်တယ်ညစ်နွမ်းသွားတတ်တယ်တဲ့အဲ့ဒါကြောင့်ဘာကိုလဲပဲထိမ့်ဖို့လိုတယ်လဲပြောရင်ကိုလှုပ်တဲ့လုပ်ငန်းကဝိသမဖြစ်မဖြစ်စုံစမ်းဖို့စစ်ဆေးဖို့မလိုဘူးလားလိုတယ်ဦးဇင်းတို့ကတော့မျိုးစုံလေးတွေတွေ့ဘူးတာပေါ့နော်တကားတွေနဲ့လည်းတွေ့ဘူးတော့တခါလေကားပွဲစားများနဲ့တွေ့နော်ကားပွဲစားတွေနဲ့တွေ့ဆိုကားတစ်စီးကိုရောင်းဖို့ရာအတွက်လာကြပြီဟဲ့လို့ဆိုရင်တယောက်တည်းနဲ့ပြီးတယ်ဆိုတာသိမရှိဘူးနောက်ကနေ2ယောက်3ယောက်ပါမလာဘူးလားပါလာရင်အဲ့ဒါပြရတဲ့ပုဂ္ဂိုလ်ကတစ်မျိုးနောက်ကဆက်ပေးတဲ့ပုဂ္ဂိုလ်ကတစ်မျိုးအမျိုးမျိုးမပေးရဘူးလားပေးရဒီဘက်မှာကျတော့ရအောင်တအားယူသွားလိုက်ပြီးတော့နောက်ကပါလာတဲ့ပုဂ္ဂိုလ်ကြတခါတလေဒီတိုင်းနဲ့ကြော်သွားတဲ့ပွဲစားမျိုးတွေမရှိဘူးလားကြော်မသွားတော့မှနည်းနည်းလေးပဲပြီးပြီးတော့သူကျတော့အများကြီးအချိုးကျယူထားတာတွေမရှိဘူးလားအဲ့ဒါမျိုးဆိုရင်လေတမလားဝိသမလားဝိသမဖြစ်သွားတာဈေးရောင်းလည်းပဲဝိသမရှိတာပဲမရှိဘူးလားယဉ်ဤထားတာကထားပါတော့ဥပမာအားဖြင့်တရားဘိုးယဉ်ဤထားပြီးတော့တရားဘိုးအမျက်ရခြင်းနေအဲ့ဒါကြောင့်တမဖြစ်သေးလားလွန်သွားပြီဟုတ်လားနည်းနည်းလေးအတန်လေးကြားလိုက်တာနဲ့တပြိုင်နက်တက်နေတက်မယ်ဆိုဖြစ်သွားရင်အဲ့ဒါဘာဖြစ်သွားလဲဝိသမလောဘဖြစ်သွားတာဘာလောဘလဲအေးအဲ့ဒါကြောင့်ဝိသမဆိုတဲ့အပိုင်းမှာနေရာတိုင်းမှာမရှိဘူးလားအေးဘုန်းကြီးဘုံလောင်းတို့လည်းပဲဝိသမတဲ့ထည့်လို့ရတာပဲပုံမှန်တိုင်းဘုံလောင်းထွက်လောင်းနေတဲ့ပုဂ္ဂိုလ်စီကဘုံလောင်းလောင်းတဲ့ပုဂ္ဂိုလ်ကရည်ရွယ်ထားတာကတပားကိုတစ်ခွက်ကြလောင်းမယ်လို့ရည်ရွယ်ထားတာမရှိဘူးလားအဲ့ဒါကိုပဲဒီနန်းကဝတ်သားလောင်းလိုက်တယ်ဆိုတော့ခဲတဲ့ကြီးတော့လေတော်တော်များသေးတယ်နောက်တစ်ခေါက်ထက်မြန်ပတ်ရကောင်းမလားလို့ထက်တိုးရင်အဲ့ဒါဘာဖြစ်သွားတာလဲဝိသမလောဘပဲနေရာတိုင်းမှာမရှိဘူးလားအေးအဲ့ဒါကြောင့်သမဝိသမဆိုတဲ့အပိုင်းမှာသမလောဘသမားကြတော့ပြန်ပြီးတော့သူတစ်ပါးအတွက်ပါစဉ်းစားတယ်မတရားလုပ်တော့မယ်ဆိုဟာမဖြစ်ဘူးဒီဝေစုကသူနဲ့ငါနဲ့မျှကိုရမှာဖြစ်မှာဘာကြောင့်လဲပြောရင်သူ့မှာလည်းမိသားစုနဲ့ငါမှလည်းမိသားစုနဲ့သူလည်းပဲလိုအပ်မှာပဲငါလည်းပဲလိုအပ်နေတာပဲလို့အဲ့ဒါမျိုးမျက်မျက်တာဖြစ်ရင်တော့စိတ်ထားရင်တော့အဲ့ဒါဘာလောဘသမလောဘသမလောဘကနေလွန်သွားရင်တော့ဘာဖြစ်သွားလဲဝိသမလောဘဝိသမလောဘသမားကျတော့သူတစ်ပါးကိုကြည်သေးလားအဲ့ဒါလောကထဲမှာဝိသမလောဘသမားတွေများလာရင်သူတစ်ပါးပစ္စည်းကိုအချောင်ရခြင်းတဲ့ပုဂ္ဂိုလ်တွေများလာပြီဟဲ့လို့ဆိုရင်ငြိမ်းချမ်းရေးသွားပြီမထိခိုက်ဘူးလားငြိမ်းချမ်းရေးကိုထိခိုက်မယ်လူမှုဆက်ဆံရေးကိုထိခိုက်မယ်ဟုတ်လားဒီငြိမ်နေတဲ့အနေအထားကိုပြက်ပြက်အောင်ဖြစ်နိုင်ဘူးလားဖြစ်နိုင်တယ်အဲ့ဒါဘာရေးကြည့်တယ်လဲပြောရင်လောကမှာဝိသမလောဘသမားနည်းလာဖို့ရရေးကြည့်ဘာရေးကြည့်လဲနဲလာဖို့ရရေးကြည့်တယ်ဝိသမသမားတွေများလာရင်တော့ဘယ်လောကမှာပဲလိုက်ကြည့်ကြည့်ကြောက်လောကပဲကြည့်ကြည့်ရွှေလောကပဲကြည့်ကြည့်စီးပွားရေးဘယ်လောကမှာကြည့်ကြည့်ဟုတ်လားညှက်တမှုဖြစ်နိုင်ရဲ့လားမဖြစ်နိုင်ဘူးအဲ့ဒါကြောင့်မို့စိတ်အညစ်အကြေးဖြစ်နိုင်တဲ့အပိုင်းမှာအခုဘယ်နှမျိုးပြီးသွားရလဲ2မျိုးရှိသွားရင်နံပါတ်1အဘိဇာမြန်မာလိုပါပြောအေးပစ္စည်းဥစ္စာကိုယ်ပိုင်တဲ့ပစ္စည်းဥစ္စာပေါ်မှာအလွန်တွန့်တူတက်မှတ်မောခြင်းတဲ့နောက်နံပါတ်2ကဝိသမလောဘပါတယ်လေသူတစ်ပါးပစ္စည်းဥစ္စာကိုမတရားရခြင်းချင်းလိုခြင်းချင်းတဲ့
သူတစ်ပါးရဲ့ပစ္စည်းဥစ္စာကိုမတရားလိုချင်ခြင်းဘယ်နှခုရှိသွားပြီလဲနှစ်ခုရှိသွားပြီနံပါတ်3ဗျာပါဒတဲ့နံပါတ်3ပါလဲလေဗျာပါဒရေးတတ်သလားဘယ်လိုလေးရေးဘာလက်ချိုက်ရေပင်ရေးချာဗျာပါဟိုဘက်ကဓာကဘာဓာဓာတွေနဲ့ဟုတ်လားနော်ဗျာပါဒဗျာပါဒဆိုတာကဘာလဲလို့ပြောရင်သူတစ်ပါးပြည့်စည်အောင်လုပ်တာတဲ့ဘာလဲလဲသူတစ်ပါးပြည့်စည်အောင်လုပ်တာသူတစ်ပါးထိခိုက်အောင်လုပ်တာအဲ့ဒါကိုဘာလို့ခေါ်ရလဲဗျာပါဒဘာတဲ့လဲဗျာပါဒသူတစ်ပါးပြည့်စည်အောင်လုပ်တယ်ဆိုတော့ကျို့စီးပွားရေးလေးတက်နေပြီဟဲ့လို့ဆိုရင်ဒီစီးပွားရေးတက်နေတာကိုနဘေးကခြိုင်ပြီးတော့အကုသိုလ်ဖြစ်တာမရှိဘူးလားအကုသိုလ်ဖြစ်တတ်တယ်စိတ်ဓာတ်ကမမွေးမြူတတ်ရင်ဟုတ်လားဩဒီကောင်นี่စိုးစိုးစည်းစည်းတုန်းကတော့သိပြီးတော့ရှိတဲ့လူမဟုတ်ပါဘူးအခုကျမှပစ္စည်းဥစ္စာတွေရှိသွားတယ်ဆိုပြီးဝမ်းသာရမယ်အစားသူကနေဒီပစ္စည်းဥစ္စာပြုတ်သွားစေခြင်းနဲ့စိတ်ဆန္ဒတွေရှိနေရင်အဲ့ဒါဘာစိတ်တဲ့ဗျာပါဒစိတ်တဲ့ဘာစိတ်တဲ့လဲဗျာပါဒစိတ်တဲ့သူတစ်ပါးဆင်းရဲလေသူသဘောကျပစ္စည်းဥစ္စာတွေသိပြီးချမ်းသာနေပြီးတော့ချမ်းသာရာကနေတဖြည်းဖြည်းနဲ့ကြာပြီးတော့သူ့အောက်ရောက်သွားလေကြိုက်ပြီပဲအဲ့ဒါကိုဘာစိတ်တဲ့ဗျာပါဒစိတ်တဲ့အဲ့ဒါမျိုးစိတ်ဝင်လာရင်စိတ်တဲ့ဟာဖြူသွားမှလားညှဉ်းနှွမ်းသွားမှလားအဲ့ဒါစိတ်တဲ့မညှဉ်းနှွမ်းအောင်ထိန်းတာလေကိုယ်ပဲနော်ဒီစိတ်တဲ့ညှဉ်းနှွမ်းတော့အောင်လုပ်တာလေကိုယ်ပဲအဲကြောင့်မို့ဘာကွာသွားတယ်လေပြောရင်တော့စိတ်ဓာတ်ကိုဖြူစင်အောင်လုပ်ရင်တော့ဖြူစင်အောင်လုပ်တဲ့အကျိုးသူခံစားရလိမ့်မယ်စိတ်ဓာတ်ကိုညှဉ်းနှွမ်းအောင်လုပ်ရင်လည်းညှဉ်းနှွမ်းအောင်လုပ်တဲ့အကျိုးတရားသူမခံစားရဘူးလားခံစားရတယ်အဲ့ဒါခုဘယ်နှခုရှိသွားပြီလဲ3ခုနံပါတ်1ဗါတယ်လေအဘိဓါနံပါတ်2ကဝိသမလောဘနောက်နံပါတ်3ကဗျာပါဒကမြန်မာလိုဘာပြောလဲသူတစ်ပါးကိုပျက်စီးအောင်လုပ်တာသူတစ်ပါးစည်းစိမ်ဥစ္စာကိုပျက်စီးအောင်လုပ်တာသူတစ်ပါးရဲ့ဘဝကိုပျက်စီးအောင်လုပ်တာအဲ့ဒါဒီဗျာပါဒတဲ့ပါတယ်လေဗျာပါဒနောက်နံပါတ်4ကကောဓတဲ့ပါတယ်လေကောဓရေးတတ်သလားဓာအုပ်ချိုက်လားဓာရွေးလားသူကြတော့ဓာအုပ်ချိုက်ဟုတ်လားနော်ကောဓမြန်မာလိုတက်ရိုက်ဆိုရင်တော့အမျက်ဒေါသထွက်ခြင်းနဲ့ဗါတယ်လေအမျက်ဒေါသထွက်ခြင်းတို့ရဲ့စိတ်လေးကတခါတလေကောင်းနေပြီမဲ့တခါတလေကျတော့ဖောင်းလာတာမရှိဘူးလားရှိတယ်စိတ်ဓာတ်ကဖောက်ပြန်သွားပြီးတော့ဟုတ်လားဒီဒေါသတရားတွေစိတ်ကလေးကတစ်မျိုးပြောင်းပြီးတော့ဒေါသအယောင်တွေဆိုးခံရတဲ့အခါမရှိဘူးလားရှိတယ်အဲကြောင့်မို့ဂေါဓကဒေါသထွက်တာပဲအဲကြတော့ဒေါသများထွက်တဲ့ပုဂ္ဂိုလ်နဲ့ဒေါသအထွက်နည်းတဲ့ပုဂ္ဂိုလ်ဘာကွာတယ်လဲလို့ပြောရင်ဒေါသအထွက်များရင်အကုသိုလ်အဖြစ်များတယ်ဘာများလဲနောက်တစ်ခုကဒေါသအထွက်များရင်အသက်တူတတ်တယ်ဘာလို့တတ်လဲအသက်တူတတ်တယ်အဲကြတော့ကောဓအမျက်ထွက်တဲ့စိတ်ဆိုတာကလည်းပဲလောကထဲနေတဲ့အခါကျတော့ဒီပြဿနာလေးကလည်းမကြုံတတ်ဘူးလားကြုံတတ်တယ်ပေါင်းရသင်ရပြောရဆိုရဆက်ဆံရလုပ်တဲ့အခါကျတော့ဒီနားမှာဒေါသထွက်တယ်ဆိုတာကလူကသူတစ်ပါးရဲ့စိတ်ကိုကိုယ်နဲ့သွားပြီးတော့ဓာန်တူကြီးတအားညှိလွန်းရင်ဒေါသကိုထွက်တတ်တယ်ဟုတ်လားနော်ငါဆိုဒီလိုမလုပ်ဖဲနဲ့သူကငါ့ကိုဒီလိုလုပ်တယ်ဆိုကိုယ်ဆိုးသွားတတ်တယ်ဟုတ်လားနော်အဲဒါကြောင့်တယောက်နဲ့တယောက်ကစိတ်တူရဲ့လားအဲကြတော့ဘာကိုသိထားရမလဲစိတ်ရဲ့သဘာဝကိုသိထားရသူ့ရဲ့စိတ်ကဒီလိုရှိတယ်ငါရဲ့စိတ်ကဒီလိုရှိတယ်ဒီလိုဖြစ်လာရင်ငါဒီလိုရှောင်လိုက်မယ်ဆိုရှောင်လို့မရဘူးလားရတယ်ဒေါသဖြစ်တယ်ဆိုတော့တယောက်တည်းဖြစ်လို့တော့ရလားမရဘူးဒီဘက်ကဖြစ်ဟိုဘက်ကတစ်လုံးလောက်ပြန်ချလိုက်လို့ချင်းကိုကနှလုံးလောက်ပြန်ချလိုက်တယ်
ကြာတော့နှလုံးသုံးလုံးနဲ့မကောက်ဒုတ်တိဓာတ်တွေပါလာတာမဖြစ်တတ်ဘူးလားအဲ့ဒါကြောင့်မို့ဒေါသအထွက်များရင်လေစိတ်ဓာတ်ညှဉ်းနှွမ်းတတ်တယ်တဲ့ဘာလို့တက်လဲဘာဖြစ်ရင်လဲအဲ့ဒါကြောင့်စိတ်ဓာတ်တွေညှဉ်းနှွမ်းတတ်တယ်အသက်တိုးသလားရှိသလားရုပ်ဆင်းအင်္ဂါကိုလည်းပဲမလှမပဖြစ်စေတယ်တဲ့နော်ရုပ်ဆင်းအင်္ဂါလှပဖို့ဆိုတဲ့အပိုင်းမှာဘလောက်ပဲပြင်ဘလောက်ပဲစင်းဒေါသတွေထွက်လာပြီဟဲ့လို့ဆိုရင်သူ့ရဲ့စိတ်ထဲမှာနဘေးမြင်သေးလားမမြင်တော့ဘူးလှုပ်ချင်ရဇွတ်လှုပ်ပလိုက်တယ်ပြီးသွားမှပြန်စဉ်းစားငြိမ်သွားပြီဆိုမှငါမားပြီဆိုအဇာတသက်လို့ဖြစ်တတ်တယ်အဇာတသက်လဲလောဘနဲ့သူ့ရဲ့ဖခင်ကိုတတ်ချလိုက်ဘူးလားတတ်ချလိုက်တယ်နော်ဒေါသတွေနဲ့တတ်ချလိုက်တယ်ပြီးသွားတော့သေသွားတော့ဘာဖြစ်တယ်လဲစည်းစိမ်ဥစ္စာတွေရလိုက်တော့မှန်တယ်စိတ်ချမ်းသာရဲ့လားမချမ်းသာဘူးသူ့စိတ်တွေမချမ်းသာတော့ငါအဖေတတ်မိပြီအဖေတော့တတ်မိပြီလို့ဒါပေမဲ့အဖေအစားပြန်ရသေးလားသူ့အကုသိုလ်ကိုပယ်ဖြောက်လို့ရသေးလားအဲ့ဒါကြောင့်ဒေါသတရားဒီကြောက်เสียမကောင်းလားကောင်းတယ်အဲ့ဒါခုစိတ်ဓာတ်ကိုညှဉ်းနှွမ်းစေတတ်တဲ့တရားဘယ်နှခုရှိသွားပြီလဲ၄ခုရှိသွားပြီဘာတွေလဲပြောရင်အဘိဓ္ဓာဝိသမလောဘယာပါဒကောဓာနောက်တစ်ခါကျတော့ဥပနာဟတဲ့ပါတယ်လေဥပနာဟဆိုတော့ဘာဖြစ်တာလဲလို့ပြောရင်ယံညိုးဖွဲ့တဲ့စိတ်ဘာစိတ်လဲယံညိုးဖွဲ့တဲ့စိတ်တဲ့အဲ့ဒီစိတ်တဲ့လေးကလည်းဖြစ်တတ်သလားမဖြစ်တတ်ဘူးလားဖြစ်တတ်တယ်တခါတလေစကားများကြတယ်တချို့ကပြီးပျောက်တချို့ကကျတော့စကားများပြီးသွားရင်မပြီးတော့ဘူးဟုတ်လားနော်မပြီးတော့ပဲနဲ့စိတ်ထဲမှာတနှုတ်နဲ့ခံစားနေရပြီးတော့ငါပြန်ပြီးတော့ချဒီနေ့ကြုံလာရင်ပြန်ပြီးတော့ချမယ်ကြီးတဲ့သူ့စိတ်ထဲမှာရှိနေတာကြတော့အဲ့ဒါဘာထားတာလဲယံညိုးထားတာဘာထားတာလဲအဲ့ဒါမျိုးဖြစ်ပြီးတချို့ကဒီတိုင်းပဲပုံမှန်တိုင်းဆက်ဆံသွားလိုက်လာလိုက်တယ်တချို့ချောင်းရိုက်ခံရတာမျိုးတို့ချောင်းပြီးတော့ဓာတ်နဲ့ခုတ်ခံရတာမျိုးတို့ဖြစ်တာမရှိဘူးလားအဲ့ဒါမျိုးစိတ်ဓာတ်ဒီလည်းပဲယံညိုးထားတဲ့စိတ်ဓာတ်ဒီလည်းကြောက်เสียမကောင်းဘူးလားကောင်းတယ်ဒေါသနဲ့တုံ့ပြန်တဲ့ပုဂ္ဂိုလ်ကခဏပန်းပြီးသွားတဲ့လူကအလွယ်တကူသိလို့ရတယ်သူကဒီလိုဒေါသထွက်တတ်တယ်ဆိုယံညိုးထားတာကြတော့ကိုကသူတစ်ပါးပြေးသွားတယ်လို့အောက်မေ့ထားတာဒါပေမဲ့ तू ကမပြေးနိုင်မဲနဲ့နောက်ကနေတကောက်ကောက်လိုက်ပြီးတော့ဒီဟာလက်စားချီဖို့ရလိုက်နေရင်ကြောက်เสียမကောင်းလားကောင်းတယ်သူ့စိတ်ကိုပြန်စဉ်းစားကြည့်လိုက်ယံညိုးဖွဲ့တဲ့စိတ်နဲ့အမြဲတမ်းကြမ်းနေတယ်ဒီကောင်ဘယ်နှမ်းလွတ်မလဲဘယ်နှမ်းမှာတယောက်သေးသွားတာကြုံမလဲတို့ပွဲကြရင်တို့ရက်ကွက်ပွဲကြရင်ဒါမျိုးတွေဖြစ်တတ်တယ်အဲ့ဒါဒီဘာဖြစ်တာလဲယံညိုးဖွဲ့တဲ့စိတ်ဘာစိတ်လဲအဲ့ဒါမျိုးယံညိုးဖွဲ့တဲ့စိတ်ဒီအစင်တန်းမြင့်နာလားအစင်တန်းနှိမ့်နာလားနှိမ့်နာနှိမ့်သူတိုင်းမှာအဲ့ဒီစိတ်ဓာတ်ရှိတယ်မရှိဘူးလားရှိတယ်ဗုဒ္ဓတို့ကြတော့ဝေးဟုတ်လားနော်သူ့ကိုဆဲရည်တဲ့ပုဂ္ဂိုလ်များသူ့ကိုလိုက်သက်တဲ့ပုဂ္ဂိုလ်များတောင်လက်မြောက်ယူရတယ်ငါမသက်ပါနဲ့တလုံးမပြောရလားသူ့ကိုဆဲရည်တဲ့ပုဂ္ဂိုလ်များသူ့ကိုလိုက်သက်တဲ့ပုဂ္ဂိုလ်များတောင်လက်မြောက်ယူရတယ်ငါမသက်ပါနဲ့တလုံးမပြောရလားဒီဝရကနေပြီးတော့အကျဉ်းချင်းအဖန်မှန်သူ့ကိုသက်တယ်ငါမသက်ပါနဲ့ကွာလို့ဘုရားကတောင်းပန်တာရှိလားရှိဘူးဖယားကိုပုံသားတွေတချို့ဆဲတယ်ဆဲမင်းတို့ခံမယ်ဖယားကဂုစိုက်ရလားဗုဒ္ဓကတော့အဲ့လိုနေတတ်တယ်ဟုတ်လားဒါပေမဲ့လောကသားထဲမှာလိုက်ပြီးတော့ကြီးလိုက်ရင်တော့တော်တော်များများကယံညိုးယံစာလေးတွေထားတဲ့စိတ်လေးတွေမွေးတတ်သလားမမွေးတတ်ဘူးလားမွေးတတ်တယ်အဲ့ဒါကြောင့်အဲ့ဒီစိတ်ဓာတ်ကိုလျှော့နိုင်သမျှလျှော့ရမယ်ယံညိုးထားတဲ့ပုဂ္ဂိုလ်ရဲ့စိတ်ဓာတ်ဒီနောက်ဆက်တွဲပြဿနာဒီအကောင်းနဲ့အဆိုးဘယ်ဘက်ကိုဥတည်သွားလဲအဆိုးဘက်ကိုဥတည်သွားမှများတယ်အဲ့ဒါကြောင့်ယံညိုးဖွဲ့တဲ့စိတ်ဓာတ်ဒီလည်းပဲဒီစိတ်ကိုညှဉ်းနှွမ်းစေပါတယ်တဲ့မညှဉ်းနှွမ်းစေဘူးလားကဲဘယ်နှမျိုးရသွားပြီလဲ
ကဲမှတ်မိအောင်ပြောပါဘာတွေတဲ့လဲဥပါနာဟနော်ဗါတယ်လေဥပါနာဟစုပေါင်းခုဘယ်နှမျိုးရအေး5မျိုးရနော်နောက်တစ်ခုသွားလိုက်လို့ရှိရင်နံပါတ်6ကျတော့မက္ခတဲ့ဗါတယ်လေမက္ခရေးတတ်သလားဘယ်လိုလေးရေးမရဲ့ကကြီးနဲ့ခဝေးနဲ့ဆင့်အဆင့်လေးတွေကိုဖတ်တဲ့ဘက်မှာအပေါ်စလုံးဒီအတ္တတန်ထွက်ရနော်ဘာတန်ထွက်ရလဲအတ္တတန်ထွက်ရတယ်အဲ့ဒါကြောင့်မရဲ့အပေါ်ကဟိုဘက်ကကာကြီးအတ္တနဲ့ဆိုရင်မတ်အောက်ကခဘယ်လိုဖတ်မလဲမက္ခနော်မက္ခဆိုရင်ဘာလဲလို့ပြောရင်သူ့ကျေးဇူးကိုစော်ကားတာမလုပ်တာလဲသူ့ကျေးဇူးကိုစော်ကားတဲ့စိတ်တဲ့လူသည်လောကထဲလိုက်ကြည့်ကျေးဇူးအတုတ်အပြန်နေမရှိကြဘူးလားရှိကြတယ်ကိုကလည်းသူ့အကျိုးကိုဆောင်ရွက်ပေးဘူးတယ်သူကလည်းကိုယ့်အကျိုးကိုဆောင်ရွက်ပေးဘူးတယ်အဲ့ဒါမျိုးအပြန်လန်အကျိုးတွေဆောင်ရွက်ပေးထားကြတဲ့ပုဂ္ဂိုလ်တွေအချင်းချင်းဘာလုပ်ရမလို့ကျေးဇူးတရားအပြန်အလန်သိရမယ်တဲ့ဘာလုပ်ရမလဲကျေးဇူးတရားအပြန်အလန်သိရအဲ့ဒီလိုမဟုတ်ဘဲနဲ့သူစီကနေပြီးတော့ကိုကအပြန်လန်အဲ့ဒါမျိုးလှုပ်ထားတာရှိပြီးတော့ဒီပုဂ္ဂိုလ်ရဲ့မကောင်းကြောင်းဂုဏ်သိက္ခာကြရကြကြောင်းအမြဲတမ်းလိုက်ပြီးတော့လုံနေရင်အဲ့ဒါဒီဘာလို့တာလဲမက္ခအဲ့ဒါဘာလို့တာလဲမက္ခနော်ဥပမာဖြင့်ဆရာသမားတယောက်ရဲ့အထံမှာစာသင်မှုတယ်သင်မှုထားပြီးတော့အဲ့ဒီသူသင်ပေးလိုက်လို့ဒီပညာကိုတက်လာတာမှန်တယ်ပြီးသွားတာနဲ့တပြိုင်နက်ဆရာငါးလောက်မတော်ပါဘူးဗျာတကယ်ကြတခါတလေသူမားတာလေးတောင်ငါကထောက်ပေးနေရတာဆိုပြီးတော့တပည့်ကပြန်ပြီးတော့တုတ်တာနော်အဲ့ဒါမျိုးဆိုရင်ဘာလို့တာလဲမက္ခဖြစ်တာဘာလို့တာလဲမက္ခဖြစ်တာတခါလေအမေဖေနဲ့သားသမီးများလည်းဖြစ်တတ်တယ်တို့ဘိုးတော်ဘွားတော်တွေကတော့ခစ်ဆိုတာမရှိတော့ပါဘူးခစ်မမီတော့ပါဘူးသူတို့မမီတာလေးတွေကြတော့လေငါတို့ကတနာသွားဖြင့်ပြန်ရှင်းပြရတာဗောသွားမလုံနေနဲ့ဟုတ်လားသူမွေးလို့ကိုကလူဖြစ်တာဟုတ်လားနော်ဒီခေတ်ထဲလူဖြစ်ဖို့လွယ်ရလားရှင်းတော့ကတည်းကဘိုးမလွယ်နော်လွယ်ရလားအိမ်နေလိုက်ကြည့်လိုက်1ယောက်2ယောက်3ယောက်ဂိတ်ကုန်နော်6ယောက်9ယောက်ရှိရလားလူဖြစ်ဖို့ပို့ပြီးတော့ခက်ခဲတဲ့ခေတ်ကြီးဟုတ်လားနော်နိဗ္ဗာန်သွားပြီးတော့ဒါတော့ခတ်တုံးခတ်အားပါပဲဟောတို့ကကွန်ပျူတာတွေသိတယ်အီးမေးလ်တွေသိတယ်အင်တာနက်တွေသိတယ်သူတို့ကမသိဘူးသွားမလုံးနဲ့ဟုတ်လားနော်မိဘများကအသက်ကြီးလို့ဒါတွေသူတို့သုံးနိုင်သေးလားမသုံးနိုင်တော့ဒုက္ခဒုက္ခကတော့သိတဲ့ပညာသူတို့မသိခဲ့ဘူးလားသိခဲ့တယ်ကိုယ့်တဲ့ဘာတွေပို့ပြီးအတွေ့အကြုံရှိသလဲလို့ပြောရင်လောကရဲ့ဗဟုသုတလူအချင်းချင်းဆက်ဆံတဲ့အခါမှာဖြစ်ပျက်တတ်တဲ့သဘာဝဟုတ်လားဒုက္ခတွေများစွာကြုံထားတဲ့အတွက်ကြောင့်အတွေ့အကြုံတွေအများကြီးမရှိဘူးလားအဲ့ဒါကြတော့တို့ကသူ့ကိုမှီနိုင်ရဲ့လားမိဘတွေကိုမမှီနိုင်ဘူးကိုယ့်ရဲ့ဆရာသမားတွေကိုမှီနိုင်ရဲ့လားအဲ့ဒါကြောင့်မို့မက္ခစိတ်ဓာတ်မျိုးမမွေးရဘူးတဲ့ဘာမမွေးရဘူးလဲမက္ခဆိုတာဘာလို့တာလဲသူတစ်ပါးရဲ့ကျေးဇူးကိုစော်ကားတာဖြည့်စည်းတာနော်အဲ့ဒီစိတ်ဓာတ်မမွေးရဘူးလေစုပေါင်းဘယ်နှမျိုးရှိသွားပြီလဲကဲ6မျိုးတစ်ခေါက်လောက်ပြောကြည့်ပါမက္ခတဲ့အဲ့ဒီစိတ်ဓာတ်ဒီလည်းပဲလောကထဲမှာလိုက်ကြည့်ရင်ကြောက်စရာကောင်းသလားမကောင်းဘူးလားအဲ့ဒီစိတ်ဓာတ်မျိုးသူ့ရောကိုရောမက္ခစိတ်ဓာတ်မျိုးမမွေးမြူဖို့ရာတို့တရားနာတာဒီလည်းပဲအဲ့ဒါပဲနော်တရားနာတဲ့အတွက်ကြောင့်မို့ဒီလိုဘုဒ္ဓတွေမရဘူးလားဒီလိုဘုဒ္ဓတွေရတယ်ရထားတဲ့အဲ့ဒီဘုဒ္ဓတွေကိုတို့ကထိမ့်သိမ်းစောင့်ရှောက်ပြီးသွားရင်ကိုယ့်ရဲ့နေ့စဉ်ဘဝထဲ daily life တဲကိုထည့်ပြီးတော့သုံးရမယ်တရားနာထားတာတော့မှန်တယ်ဒါပေမဲ့အဲ့ဒီပုဂ္ဂိုလ်ကနာကြားယုံလေးသီးသန့်
ကိုယ့်ရဲ့နေစဉ်ဘဝထဲမှာထဲ့မသုံးဘူးဆိုရင်အဲ့ဒီတရားဒီတန်ဖိုးရှိရလားမရှိဘူးဟုတ်လားအဲ့ဒီစိတ်ဓာတ်မျိုးတွေဒါအခုလိုက်ပြီးတော့ကြည့်လိုက်တဲ့အခါကျတော့ဗုဒ္ဓဟောထားတဲ့စိတ်ရဲ့အညီအကြီးတဲ့စုပေါင်းဘယ်နှချက်ရဘယ်နှချက်ရပါလဲအေးအဲ့တိုင်းရှိတာနောက်တစ်ခုကြည့်လိုက်လို့ရှိရင်ဘာရှိသလဲလို့ပြောရင်ပလာတပါတယ်လေအေးမက္ခပြီးတော့ပလာတဘာတတယ်လေအေးပလာတနော်ပလာတဆိုတော့ဘာလုပ်တာလဲလို့ပြောတော့သူတပါးကောင်းကျိုးကိုသူကလည်းဖြည့်ဆည်းပြစ်တာဘာလုပ်တာလဲအဲ့ဒီစိတ်ဓာတ်တွေလည်းမရှိဘူးလားအေးလောကထဲမှာအဲ့ဒီစိတ်ဓာတ်တွေလည်းပဲရှိတယ်ဟုတ်လားသူတစ်ပါးရဲ့ကောင်းကျိုးဖြစ်လာနိုင်တဲ့အနေအထားတွေကိုဒီဘက်ကကြူပြီးတော့တားပြီးတော့ဖြတ်တာတွေရှိသလားမရှိဘူးလားသူတစ်ပါးကောင်းကျိုးလေးတစ်ခုပေါ်တော့မယ်ဟဲ့လို့လုပ်ရင်ကြူပြီးတော့ဖြည့်ဆည်းပြစ်ကြတဲ့ပုဂ္ဂိုလ်တွေမရှိဘူးလားအေးအဲ့ဒီစိတ်ဓာတ်မွေးရင်လေစိတ်ဓာတ်ကတန့်ရှင်းသွားတာလားညစ်နွမ်းသွားတာလားအေးညစ်နွမ်းသွားတာအဲ့ဒါကြောင့်အဲ့ဒီစိတ်ဓာတ်လည်းပဲမမွေးပါနဲ့တဲ့ဘယ်နှမျိုးရှိပါလဲပြောကြည့်ပါဦးပါတယ်လေဘိဇာဝိသမလောဘယပါရာအေးမက္ခရဲ့အေးပလာတနောက်တစ်ခုကျတော့ဘာရှိသလဲလို့ပြောလို့ရှိရင်မာယာတဲ့ပါတယ်လေမာယာဆိုတော့ဘာဖြစ်တာလဲလှည့်ပြားတဲ့စိတ်ဓာတ်ဘာစိတ်ဓာတ်လဲမာယာလှည့်ပြားတဲ့စိတ်ဓာတ်လှည့်ပြားတယ်ဆိုတော့လောကထဲမှာရှိနေကြတဲ့ပုဂ္ဂိုလ်များအပြင်းမြန်အလန်လန်လှည့်ပြားနေတာရှိသလားမရှိဘူးလားအပြင်းမြန်အလန်လန်ပဲနော်လှည့်ပြားရတာလေလွယ်ရဲ့လားမလွယ်ဘူးဟုတ်လားမလှည့်ပြားခင်ကတည်းကအကုသိုလ်ကဖြစ်နေရတာနော်လှည့်ပြားမယ်လို့ကြံထားလို့ရှိရင်အိမ်ကနေထိုင်ပြီးတော့ကြံရတယ်နော်ငါဒီလိုလေးလှုပ်လိုက်ရင်တော့သူတော့မသိတော့ပါဘူးဒီလိုလေးလှုပ်လိုက်ရင်တော့မသိတော့ပါဘူးလို့အမျိုးမျိုးအကွက်တွေမချရဘူးလားအေးအဲ့ဒါမျိုးအကွက်တွေချပြီးမှဘာဒီပေါ်ထွက်တော့ဆိုမာယာဘာလာလဲမာယာလှက်ပတ်တဲ့စိတ်ဓာတ်ဘာစိတ်ဓာတ်လဲအေးလှက်ပတ်တဲ့စိတ်ဓာတ်တဲ့အဲ့ဒီစိတ်ဓာတ်တွေဖြစ်လာပြီဟဲ့လို့ဆိုလို့ရှိရင်လည်းပဲစိတ်ဓာတ်လေးတွေညစ်နွမ်းမသွားဘူးလားညစ်နွမ်းသွားတယ်လှက်ပတ်တဲ့စိတ်ဓာတ်တွေဖြစ်လာရင်သူရောကိုရောကောင်းသေးလားအေးသူ့အတွက်လည်းမကောင်းဘူးကိုကလည်းပဲမူရင်းကိုကလှက်ပတ်မယ်ဆိုတဲ့စိတ်ဓာတ်နဲ့သွားတော့ကောင်းရဲ့လားအေးမကောင်းပါဘူးအဲ့ဒါကြောင့်မို့ဘာစိတ်ဓာတ်လည်းမမွေးရဘူးလေမာယာစိတ်ဓာတ်လည်းပဲမမွေးမြူရပါဘူးတဲ့အဲ့ဒါဘယ်နှမျိုးရှိအေးတစ်ခေါက်တော့လှုပ်ကြည့်လိုက်ပါနောက်တစ်ခုကကျတော့တာထီယတဲ့ပါတယ်လေတာထီယရေးရလားတာထီယနော်တာရေးဖြာတာဟိုဘက်ကဘာနဲ့ရေးထဆင်တူးနဲ့မဟုတ်ဘူးထဝင်ပဲနဲ့ရေးရဘာနဲ့ရေးရမလဲထဝင်ပဲနဲ့ရေးရမယ်တာထီယတဲ့ပါတယ်လေတာထီယစိတ်တဲ့ကျတော့ဘာဖြစ်တာလဲလို့ပြောရင်ကောက်ကျစ်စင်လဲတာတဲ့ဘာဖြစ်တာလဲကောက်ကျစ်စင်လဲတဲ့စိတ်တဲ့ဘာစိတ်တဲ့လဲကောက်ကျစ်စင်လဲတဲ့စိတ်တဲ့ကောက်ကျစ်စင်လဲတဲ့စိတ်တဲ့ဆိုတော့သူ့ရဲ့အပြုအမူကြည့်လိုက်လို့ချင်းလူကြည့်တော့ဟုတ်တယ်လို့ပဲဟုတ်လားပြောလိုက်ရင်လည်းအဟုတ်ပဲနော်ရှင်းမှကြည့်တော့အမှန်တိုင်းလို့သူထင်ရတာဒါပေမဲ့မူရင်းစိတ်လေးကကောက်မနေဘူးလားကောက်နေတဲ့အခါကျတော့အပြောနဲ့အလုပ်ညီနိုင်သေးလားမညီနိုင်တော့ဘူးအတွင်းကနေကောက်နေပြီးတော့ကောက်ကျစ်နေတယ်စင်လဲနေတယ်ဒီဘက်ကရှိနေတဲ့အမူအရာကတစ်မျိုးအတွင်းစိတ်ကတစ်မျိုးအဲ့ဒါမျိုးဖြစ်ရင်ကောက်ကျစ်တဲ့စိတ်တဲ့ဘာစိတ်တဲ့
ကောင်းကျစ်တဲ့စိတ်ဓာတ်အဲ့ဒါမျိုးရှိနေရင်လည်းပဲစိတ်ဓာတ်လေးသည်ဘာဖြစ်သွားတယ်လဲညှဉ်းနွမ်းသွားတတ်တယ်ဘာဖြစ်သွားတယ်ညှဉ်းနွမ်းသွားတတ်တယ်တဲ့အဲ့ဒီစိတ်ဓာတ်မွေးမြူသိရင်လားအေးအဲ့ဒါကိုယ့်ရဲ့စိတ်ကသူတစ်ပါးကသိတာကနောက်မှာပါပဲကိုယ့်ရဲ့စိတ်ကောက်သလားဖြောင်းသလားဆိုတာကိုယ်တိုင်ပြန်ပြီးတော့မေးလို့မရဘူးလားရတယ်ကိုယ်တိုင်အရင်သိပြီးသားပါနော်အဲ့ဒါကောက်ကျစ်တဲ့စိတ်ဓာတ်မမွေးမြူပါဘူးတဲ့ဘယ်နှမျိုးရကဲ9မျိုးလှုပ်ကြည့်လိုက်ပါဦးဘာတွေလဲလဲနောက်တစ်ခုကအိတ်တာတဲ့ဘာတာတဲ့တော့အိတ်တာရေးရလားဘယ်လိုလေးလဲဤလေးရေးရလားဟမ်ကာကြီးနှလုံးအဆင့်လေးလို့နော်အိတ်ဟိုဘက်ကတာကြတော့တာ3ချမ်းနော်အိတ်တာဗါတယ်လေအိတ်တာဆိုတဲ့စိတ်ကကြတော့ဘာလဲလို့ပြောရင်မနာလိုတဲ့စိတ်တဲ့ဘာစိတ်တဲ့လဲလောကလူသားမှာဖြစ်တတ်သလားဖြစ်တတ်ဘူးလားလူသားဆိုတော့ဘုန်းကြီးကြံနေခဲ့မှာဟုတ်လားနော်ဘုန်းကြီးတွေလည်းပါတာပဲလူသားထဲမှာဘုန်းကြီးရောပါမပါဘူးလားအားလုံးသောလူသားမှန်ရင်ဒီစိတ်ဓာတ်တွေဒီမဖြစ်တတ်ဘူးလားဖြစ်တတ်တယ်အဲ့ဒါမနာလိုတဲ့စိတ်ဘာစိတ်လဲမနာလိုတယ်ဆိုတာကသူတစ်ပါးရဲ့တိုးတက်အောင်မြင်မှုကိုကြည့်ပြီးတော့ကိုကမခံကြည့်မခံတာအိမ်ကနေဖြစ်နေတာဟုတ်လားဒီကောင်နေကွာနဲ့ပဲဟုတ်လားသူတစ်ပါးပိုင်ပစ္စည်းသူတစ်ပါးပိုင်ဆိုင်မှုကိုကအိမ်ကထိုင်ပြီးတော့အကုသိုလ်ဖြစ်နေတာအဲ့ဒါဘာဖြစ်တာလဲမနာလိုတာဘာလို့တာလဲအဲ့စိတ်တဲ့ကြောက်စရာကောင်းသလားမကောင်းဘူးလားမနာလိုတဲ့အတွက်သူတစ်ပါးစီကဘာရလဲဘာမှမရဘူးရတာလေးတခုတော့ရှိတယ်အကုသိုလ်ရတာဘာရတာလဲအေးအကုသိုလ်ရတာတဲ့အဲ့ဒီအကုသိုလ်ဒီလဲကြောက်เสียမကောင်းဘူးလားကောင်းတယ်အကုသိုလ်တရားများကိုပဲရှားပြစ်ပေးရမယ်အဲ့ဒါကြောင့်ခုစုပေါင်းအိတ်တာနဲ့ဆိုဘယ်နှမျိုးရအေးအိတ်တာနောက်တစ်ခုကမစ္စရိယတဲ့ပါတယ်လေမစ္စရိယကဘာဖြစ်တာလဲလို့ပြောတယ်ဝန်တူတာဘာလို့တာလဲဝန်တူတာဘာလို့တာလဲဝန်တူတာတဲ့ဝန်တူတယ်ဆိုတဲ့အခါကျတော့ဘယ်ဟာကိုသွားပြီးတော့ဝန်တူတာလဲလို့ပြောရင်ကိုပိုင်တဲ့ပစ္စည်းကိုသူတစ်ပါးထိမှာဟုတ်လားသူတစ်ပါးယူမှာသူတစ်ပါးတောင်းမှာကြောက်အဲ့ဒါကိုဘာလို့ခေါ်ရလဲဘာဖြစ်တာလဲဝန်တူတာကိုကြတော့ပါဠိလိုကမစ္စရိယဘာရတယ်လဲအေးမစ္စရိယအဲကြောင့်မို့အဲ့ဒီစိတ်ဓာတ်ဒီလည်းပဲလောကသားမှာဖြစ်တတ်သလားမဖြစ်တတ်ဘူးလားအေးဖြစ်တတ်တယ်တဲ့အဲ့ဒါစုပေါင်းဘယ်နှမျိုးရကဲ7မျိုးမှတ်မိအောင်ဆိုကြည့်ပါအိတ်တာအေးမစ္စရိယနောက်တစ်ခုကကြတော့ဘာလဲလို့ပြောရင်မာနတဲ့ပါတယ်လေမာနဆိုတော့လောကသားမာနကြီးတတ်သလားမကြီးတတ်ဘူးလားမာနတွေကြီးတတ်တယ်ဟုတ်လားမာနဆိုတဲ့အပိုင်းမှာချုပ်ကကြတော့ဇတ်နော်ဇာတိမှန်အမျိုးမှန်ဘာမှန်နဲ့လဲအေးအမျိုးမှန်နေငါတို့အမျိုးကဘလို့သူတို့အမျိုးကဘလို့အဲ့ဒါမျိုးအမျိုးမှန်နေတတ်တာဘာမှန်နေတတ်အမျိုးမှန်နေတတ်တယ်တဲ့နော်အမျိုးဘလောက်ပဲကောင်းလူမကောင်းရဲ့လားသူအမျိုးကဘလောက်ပဲအစင်တန်းမြင့်သူစိတ်ဓာတ်ကမှမမြင့်အဲ့ဒီပုဂ္ဂိုလ်ဒီအစင်မြင့်လို့ပြောလို့ရရဲ့လားမရဘူးဘာမြင့်မှမြင့်တာလဲစိတ်ဓာတ်မြင့်မှမြင့်တာဘာမြင့်မှမြင့်အေးအဲ့ဒါကြောင့်စိတ်ဓာတ်ကိုမြင့်အောင်မွေးရင်ဘာမထားရဘူးလဲဆိုတော့မာနမထားရဘူးဘာမထားရ
အဲ့ဒါပစ္စည်းဥစ္စာရှိရင်ဒီပစ္စည်းဥစ္စာကိုအမိပြုတ်ပြီးတော့ကိုယ့်ရဲ့ဘဝတည်မတည်မြဲဘူးဒီဘက်ဘဝမှာမြင့်နေပေမဲ့နောက်ဘဝစိတ်ချရရဲ့လားအားကြောင့်ဒီဘက်ဘဝမှာမြင့်နေရင်အဲ့ဒီပုဂ္ဂိုလ်ဒီအခွင့်အရေးတစ်ခုသူတစ်ပါးတည်းမသာဘူးလားဒါတယ်နောက်ဘဝဒီတက်ပိုမြင့်အောင်မွေးမြူနိုင်ရမယ်ဟုတ်လားနောက်ပညာတတ်ရင်အဲ့ဒီပုဂ္ဂိုလ်ဒီသူတစ်ပါးတည်းပိုပြီးတော့အခွင့်အရေးသာတယ်ဘာသာတယ်လဲပြောရင်နောက်ဘဝသူတစ်ပါးတည်းပိုပြီးတော့ပညာတက်ဖို့ရအလားလားမရှိဘူးလားအဲ့ဒါကြောင့်ကိုယ်စီမှာရှိနေတဲ့ပစ္စည်းဥစ္စာကိုယ်မှာရှိနေတဲ့ပညာနဲ့သူတစ်ပါးကိုပံ့ပိုးဖို့ပဲရည်ရွယ်ရမယ်ဟုတ်လားမာနကြီးဖို့ဟုတ်ရဲ့လားအဲ့ဒါကမာနတဲ့စုပေါင်းဘယ်နှမျိုးမာနနောက်တစ်ခုကအတ္တိမာနတဲ့ဘာမာနအတ္တိမာနနော်အတ္တိမာနဆိုတော့ဘာဖြစ်သွားသလဲပြောသူကြတော့အလွန်ကိုကတို့မာနကြီးသွားတော့တာဘာဖြစ်သွားအလွန်မာနကြီးတဲ့စိတ်ဓာတ်ဘာစိတ်ဓာတ်အလွန်မာနကြီးတဲ့စိတ်ဓာတ်တဲ့လောကထဲမှာလိုက်ပြီးတော့ကြီးလိုက်ကိုကပညာလေးတက်သွားရင်ပညာမရှိတဲ့ပုဂ္ဂိုလ်နဲ့ဆိုရင်မတူသလိုမတန်သလိုဖြစ်သွားတတ်တယ်ကိုကပစ္စည်းဥစ္စာရှိနေရင်ပစ္စည်းဥစ္စာမရှိတဲ့လူနဲ့ဆိုရင်မတူသလိုမတန်သလိုနေတဲ့ပုဂ္ဂိုလ်ရှိသလားမရှိဘူးလားရှိတယ်အဲ့ဒါဒီအလွန်ကိုမာနကြီးနေတာအတ္တိမာနဖြစ်နေတာဘာမာနဖြစ်အတ္တိမာနဖြစ်တယ်တဲ့အဲ့ဒီမာနမျိုးရှိတဲ့ရဲ့လားအဲ့ဒါစုပေါင်းဘယ်နှချက်ရ73ချက်ရပြီတဲ့နောက်တစ်ခုကြည့်လိုက်တော့ထံဘတဲ့ဗါတယ်လေထံဘရေးတတ်သလားထံဘရေးတတ်လားဟုတ်လားထဆင်ဒူနဲ့အပေါ်ကမအောက်ကဘာကုန်းနော်ထံဘဘယ်လိုတန်ထွက်လဲထံဘခတ်ထံကြံထံញင်းတဲ့ဗါတယ်လေခတ်ထံကြံထံញင်းခတ်ထံနဲ့စိတ်ဓာတ်ကြံထံနဲ့စိတ်ဓာတ်အဲ့ဒီထဲမှာလောကလူသားတွေကြည့်လိုက်ရင်တချို့သွားပြီးတော့ကြည့်လိုက်ရင်ဘာမှမလုပ်ရသေးဘူးသူ့မျက်နှာကြည့်ပြီးတော့ကိုကစိတ်ကြရတဲ့လူတွေမရှိဘူးလားရှိတယ်မျက်နှာကအားလုံးတစ်လောကလုံးသူလှုပ်ကြွေးလို့ထိုင်စားနေရတဲ့နော်အဲ့ဒီပုံစံမျိုးဖြစ်ပြီးတော့နေပြီးတော့မျက်နှာကြီးကြည့်လိုက်ရင်တင်းနေတဲ့ပုဂ္ဂိုလ်တွေရှိသလားမရှိဘူးလားအဲ့ဒါခတ်ထန်တာကြံထန်တာဂါရဝတရားနိဝါဒတရားတွေကင်းမဲ့တာအဲ့ဒါမျိုးစိတ်ဓာတ်ဖြစ်တတ်သလားဖြစ်တတ်ဘူးလားအဲ့စိတ်ဓာတ်လည်းပဲမမွေးမြူပါနဲ့တဲ့အဲ့ဒါမျိုးလေးမွေးမြူလိုက်ရင်စိတ်ကဘာဖြစ်သွားလဲညစ်နွမ်းသွားတယ်ဘာဖြစ်သွားလဲညစ်နွမ်းသွားတယ်တဲ့အဲ့ဒီညစ်နွမ်းသွားတဲ့စိတ်ဓာတ်လေးမရှိအောင်ခတ်ထန်မှုတွေကိုလျှော့ပြီးမလျှော့တင်ဘူးလားအဲ့ဒါစုပေါင်းဘယ်နှမျိုးရဘယ်နှမျိုးရ14မျိုးထံဘနောက်တစ်ခုကတာရံဘတဲ့ဗါတယ်လေတာရံဘဘာပါတယ်လေတာရံဘရေးရလားတာရံဘရေးရလားတာရံဘရကောင်းနဲ့နော်တာရကောင်းနဲ့ရာကောင်းနဲ့ဟိုဘက်ကမနဲ့ဘာကုန်းနဲ့သင်ဘလို့တန်ထွက်လဲတာရံဘချုပ်ချယ်တဲ့စိတ်ဓာတ်တဲ့ဘာစိတ်ဓာတ်ချုပ်ချယ်တဲ့စိတ်ဓာတ်တဲ့ချုပ်ချယ်တယ်ဆိုတာသူတစ်ပါးကိုကိုကလွှမ်းမိုးထားတာနော်သူတစ်ပါးကိုကိုကနလန်းမထူအောင်ကိုအပေါ်ကနေဖိချားတဲ့အနေထားအဲ့ဒါဆိုရင်ဘာစိတ်ဓာတ်လဲတာရံဘစိတ်ဓာတ်ချုပ်ချယ်ထားတယ်အပိုင်ကင်ထားလိုက်တယ်ငါပြီးမှပြီးရမယ်ဆိုတဲ့စိတ်ဓာတ်အဲ့လိုဆိုတော့ရှင်ဘုရားတပည့်တော်တို့မိဘများကတပည့်တော်ကိုချုပ်ချယ်တယ်ဘုရားတော့သွားမလုံးနဲ့အဲ့ဒါမျိုးချုပ်ချယ်တာဟုတ်လားမဟုတ်ဘူးဒီကမတရားချုပ်ချယ်တာဘာလို့တာလဲမတရားချုပ်ချယ်ထားပြီးတော့အပိုင်ကင်ထားလိုက်တာနော်နလန်လည်းပဲထူးမလာအောင်နော်ကိုယ်လည်းပဲပြန်ပြီးတော့မတော်လန်နိုင်အောင်အဲ့ဒါမျိုးတအားကိုချုပ်ချယ်ထားလိုက်အဲ့ဒါဘာစိတ်တဲ့တာရံဘစိတ်တဲ့ဘာစိတ်တဲ့တာရံဘစိတ်တဲ့
တဲ့အဲ့ဒီစိတ်ဓာတ်မွေးရင်လည်းပဲလူတွေရဲ့စိတ်ဒီဘာဖြစ်သွားတယ်လဲညှဉ်းနွမ်းသွားတဲ့တဲ့ဘာဖြစ်သွားတယ်အေးအဲ့ဒါစုပေါင်းဘယ်နှမျိုးရအေး15မျိုးနောက်တစ်ခုကကြတော့မဒ္ဒတဲ့ပါတယ်လေမဒ္ဒဆိုတော့ကာမဂုဏ်5ပါးထဲမှာသာပျော်နေတဲ့စိတ်ဓာတ်ရစ်မှုနေတဲ့စိတ်ဓာတ်ကာမဂုဏ်5ပါးထဲမှာပျော်မြူးပြီးတော့ရစ်မှုနေတဲ့စိတ်ဓာတ်အဲ့ဒီစိတ်ဓာတ်လည်းမဖြစ်တတ်ဘူးလားကာမဂုဏ်5ပါးထဲမှာကာမဂုဏ်5ပါးဆိုတော့အမြင်တို့အကြားတို့အနံ့တို့အရတာတို့အတွေ့အထိတို့မရှိဘူးလားဒီပဲပဲလေဒီနေ့လည်းပဲဒီ5မျိုးပဲနောက်နေ့လည်းဒီ5မျိုးပဲအသက်ရွယ်လေးကြီးလာလဲဒီ5မျိုးပဲသေစီထိဒီ5မျိုးနဲ့ပဲနေသွားရင်စိတ်ဓာတ်လေးဘာဖြစ်တယ်လဲညှဉ်းနွမ်းတတ်တယ်တဲ့ဘာဖြစ်တယ်လဲအေးအဲ့ဒါကြောင့်အာယုန်နေဆိုတာမခံစားရဘူးတော့မဟုတ်ဘူးအတော်အသင့်တော့ခံစားလို့မရဘူးလားရတယ်အတိုင်းအတာရှိရမယ်လွန်သွားရင်ဒုက္ခမရောက်ဘူးလားအေးအဲ့ဒါကြောင့်မဒ္ဒဆိုတဲ့ကာမဂုဏ်အာယုန်5ပါးမှာရစ်မှုတတ်တဲ့အဲ့ဒီစိတ်ဓာတ်ကိုလည်းပဲတက်နိုင်သမျှတို့သူတော်စင်များကထိမ့်ပေးရဘာလို့ရမလဲထိမ့်ပေးရမယ်တဲ့အဲ့ဒါမထိမ့်နိုင်လို့ရှိရင်စိတ်ဓာတ်ဘာဖြစ်သွားညစ်နွမ်းသွားမယ်ဘာဖြစ်သွားမလဲညစ်နွမ်းသွားမယ်ဘယ်နှမျိုးရပြီလဲ16မျိုးရပြီနောက်တစ်ခုကြည့်လိုက်တော့ပမာဒတဲ့ပါတယ်လေပမာဒပမာဒဆိုတာကမိတ်လျော်တဲ့စိတ်ဓာတ်တဲ့ဘာစိတ်ဓာတ်ဘာဒီမိလျော့တယ်လဲပြောရင်လောကကြီးလူအဖြစ်ရောက်ခဲ့တဲ့နဲ့လှုပ်တဲ့လှုပ်ထိုက်တဲ့ကုသိုလ်ကောင်းမှုတွေမိလျော့ပြီးတော့နေတယ်တဲ့စီးပွားရေးဆိုရင်လည်းစီးပွားရေးဘက်ပဲတည်ထားလိုက်တယ်ဒီဘက်ပြန်ပြီးတော့ဘာသာရေးဆိုတာမရှိဘူးကြီးသူတို့ကိုရိုးရိုးသေးသေးလုံးမယ်ဆိုတဲ့ဟာမျိုးမရှိဘူးအကုန်လုံးမိလျော့ပြီးတော့နေရင်စိတ်ဓာတ်လေးဒီကြာတော့ဘာဖြစ်လာတဲ့လဲညှဉ်းနွမ်းလာတဲ့တဲ့မညှဉ်းနွမ်းတတ်ဘူးလားညှဉ်းနွမ်းတတ်တယ်တဲ့အဲ့ဒါစိတ်ဓာတ်ညှဉ်းနွမ်းခြင်းရဲ့အကြောင်းဘယ်နှမျိုးလဲအေးတနည်းအားဖြင့်ပြောရင်စိတ်ဓာတ်ညှဉ်းနွမ်းပုံ18မျိုးပဲအဲ့ဒါဖယားဟောလို့လားလောကထဲမှာကိုကဖြစ်နေတာလားလောကထဲမှာကိုကဖြစ်နေတာဖယားကလောကထဲကဖြစ်နေတဲ့အဲ့ဒီစိတ်ဓာတ်ကိုစုစည်းပြနော်စုစည်းပြတာဖယားကအသစ်ထွင်ပြတာဟုတ်ရဲ့လားမဟုတ်ဘူးလူတွေမှာဒီစိတ်ဓာတ်ဖြစ်တတ်တယ်ဒီစိတ်ဓာတ်ဖြစ်ရင်ညှဉ်းနွမ်းတဲ့စိတ်ဓာတ်ပါလို့ဘုရားကနာမည်တက်မပြဘူးလားပြတယ်အဲ့ဒါ18မျိုးကိုရည်ကြည့်လိုက်ရင်ဗါတယ်အဘိဇာဝိသမလောဘယာပါဒဘောဓဥပနာဟနခပလာတမာယာတာတိယနိစရိယဒါဆိုပါဠိမီးနင်းနေတော့သိသွားဟုတ်လားနော်အဲကြတော့အဘိဇာမြန်မာလိုဘာပြောဘိဇာဆိုတော့ကိုယ့်ရဲ့ပစ္စည်းဥစ္စာကိုတွန့်တူပြီးတော့နေတဲ့စိတ်ဓာတ်နောက်တစ်ခုကဝိသမလောဘသူတစ်ပါးပစ္စည်းကိုမတရားရခြင်းနဲ့စိတ်ဓာတ်နောက်တစ်ခုကယာပါရပြည့်စည်အောင်လုပ်တဲ့စိတ်ဓာတ်နောက်တစ်ခုကဘောဓအမျက်ဒေါသထွက်တဲ့စိတ်ဓာတ်နောက်တစ်ခုကဥပနာတဥပနာဟဉာဏ်ညှိုးခွဲတဲ့စိတ်ဓာတ်နောက်တစ်ခုကမက္ခသူတော်ဘာရဲ့ကျေးဇူးကိုစော်ကားတဲ့စိတ်ဓာတ်နောက်တစ်ခုကအဲ့နဲ့လေးဒီလိုလေးလုပ်လိုက်တာပိုကောင်းနော်ဥပနာပလာတကိုနောက်ကလက်သေးကွင်းလေးနဲ့တို့ကရေးလိုက်နော်ဂုံတုဂုံပြိုင်လှုပ်တဲ့စိတ်ဓာတ်လို့ရေးလိုက်ပါရေးလိုက်မလဲဂုံတုဂုံပြိုင်လှုပ်တဲ့စိတ်ဓာတ်လောကထဲမှာဖြစ်တယ်သလားဖြစ်တယ်ဘူးလားအေးအဲ့ဒါပို့ပြီးတော့တိုက်ရိုက်ကြနော်ဂုံတုဂုံပြိုင်လှုပ်တဲ့စိတ်ဓာတ်ဂုံတုဂုံပြိုင်လှုပ်တာတွေ့ဘူးလားတွေ့ဘူးဟောလားအဝိဝိတ္တာကြည့်ပြီးတော့လည်းပဲသူကဒီလိုဝိငါကလိုက်ဝိဟောနော်ကိုနဲ့လိုက်တာမလိုက်တာပါထားသူမြန်းဝိကိုလိုက်ဝိဟောတာမျိုးဖြစ်ရင်ကိုနဲ့ကြိုက်တာမကြိုက်တာပါထားသူမြန်းကဈေးကြီးတယ်ဆိုရင်ကိုကလိုက်စား
တဲ့တာမတဲ့တာပါထားအဲ့ဒါမျိုးဂုံတုဂုံပြိုင်လိုက်ပြီးတော့လုပ်တဲ့စိတ်တဲ့အဲ့ဒါမျိုးလည်းဖြစ်တတ်ဘူးလားဖြစ်တတ်တယ်နောက်ထပ်ပါလဲမာယာလက်ပတ်တတ်တဲ့စိတ်တဲ့နောက်တစ်ခုကသာတိယကောင်းချီးစင်တဲ့စိတ်တဲ့နောက်တစ်ခုကမနာလိုတဲ့စိတ်တဲ့နောက်တစ်ခုကနောက်တစ်ခုကမာနအမျိုးမှမာနကြီးတဲ့စိတ်တဲ့တရားပြန်ပါတယ်လေမာနကြီးတဲ့စိတ်တဲ့အတိမာနအလွန်မာနကြီးတဲ့စိတ်တဲ့နောက်တစ်ခုကသံဘခတ်ထန်ကြမ်းတမ်းတဲ့စိတ်တဲ့နောက်တာရံဘချုပ်ချယ်တတ်တဲ့စိတ်တဲ့နောက်တစ်ခုကမဒ္ဒကာမဂုဏ်၅ပါးမှာရစ်မှုတတ်တဲ့စိတ်တဲ့နောက်တစ်ခုကသမာရကုသိုလ်ကောင်းမှုကနေမေ့လျော့တဲ့စိတ်တဲ့မှတ်မိပြီလားဒီတရားရဲ့အနှစ်သာရကအဲ့ဒါပဲနော်ဒီစိတ်တဲ့18မျိုးကိုကြာကြာနာနာကိုကသိရမယ်သိထားလိုက်လို့ရှိရင်ဒီတရားသဘောကိုသာကိုကသိရင်ကိုယ်မှာဒီစိတ်တွေဖြစ်နေရင်လည်းပဲငါမှာတော့အဘိဓါဖြစ်နေပြီလို့သိလို့မရဘူးလားငါမှာဗျာပါဒဖြစ်နေပြီငါမှာမက္ခဖြစ်နေပြီပလာသဖြစ်နေပြီကြည့်လို့မရဘူးလားအဲ့ဒါကြောင့်နဘေးသွားပြီးတော့မကြည့်နဲ့ကိုအရင်ပြန်ပြီးတော့ကြည်ဒီစိတ်ဓာတ်တွေငါမှာဖြစ်နေသလားမဖြစ်ဘူးလားလို့ပြန်ပြီးတော့ကြည်ပြီးသွားရင်ပြင်သင့်တဲ့အရာမျိုးကိုပြင်ရမယ်မပြင်မဲထားရင်တို့ညစ်နေတဲ့အဝတ်ကိုထက်ဝတ်တာနဲ့တူမနေဘူးလားတူနေတယ်ညစ်နေတဲ့အဝတ်ကြီးထက်ဝတ်ရင်လူကြားသူကြားသွားလို့ရသေးလားဒါလောက်နန်းစောနေရင်ဘယ်ဝင်လို့ရလိမ့်မလဲအဲ့ဒါမျိုးစိတ်ဓာတ်တွေညစ်နွမ်းရင်အဝိညစ်နွမ်းတာတဲ့မပူဘူးလားပူတတ်တယ်အဲ့ဒါကြောင့်စိတ်ဓာတ်ကိုမညစ်နွမ်းအောင်တို့ကတန့်ရှင်းအောင်လုပ်ရမယ်အဲ့လိုကြတော့တန့်ရှင်းအောင်ဒီစိတ်ဓာတ်ညစ်နွမ်းမှုဖြစ်မလာအောင်ကြတော့ဘယ်လိုလုပ်မလဲဆိုတော့အဲ့ဒါကပို့ပြီးတော့အရေးကြီးတယ်နော်ဒီစိတ်ဓာတ်လေးညစ်နွမ်းမသွားအောင်ထိမ့်သိမ့်တဲ့စနစ်တားဆီးတဲ့စနစ်စုပေါင်းဗုဒ္ဓက5မျိုးပေးထားတယ်ပြီးသေးဘယ်နှမျိုးပေးထားဗုဒ္ဓကညစ်နွမ်းတဲ့စိတ်ဓာတ်တားဆီးနိုင်တဲ့နိလန်းဘယ်နှမျိုးပေးထားလဲ5မျိုးပေးထားတယ်တဲ့ဘာလို့ရမဆိုရင်နံပါတ်1အာယုံပြောင်းပြရမယ်တဲ့နံပါတ်1ဘာလို့ရမလဲအာယုံပြောင်းပြရမယ်အာယုံပြောင်းပြရမယ်ဆိုတာကဒေါသထွက်နေရင်ဒီပုဂ္ဂိုလ်ကိုကြည့်ပြီးတော့ဒေါသတွေထွက်နေပြီရဲ့လို့ဆိုရင်အာယုံထဲမှာဒီပုဂ္ဂိုလ်ကြီးမြင်နေရင်ဒေါသကတဖြည်းဖြည်းနဲ့ကြွမလာဘူးလားကြွလာတယ်ဒီကောင်နဲ့ကိုမျက်နှာမြင်ပြီးတော့ဖြစ်လာတတ်တယ်အဲ့လိုဆိုတော့ဒီသူ့ရဲ့ပုံမြင်မလာအောင်ဘာလုပ်ပြရအာယုံပြောင်းပြနော်ဒေါသထွက်เสียလူကိုမြင်ရင်ချစ်เสียကောင်းတဲ့လူနဲ့အစားထိုးလို့မရဘူးလားရတယ်အဲ့ဒါဆိုရင်ဒေါသတရားတွေပျောက်သွားပါလိမ့်မယ်မပျောက်နိုင်ဘူးလားအဲ့ဒါကြောင့်မို့နံပါတ်1ဘာလုပ်ရမလဲအာယုံပြောင်းပြရဘာလုပ်ရမလဲအာယုံပြောင်းပြပါတဲ့နံပါတ်2ကျတော့ဘာလုပ်ရမလဲလို့ပြောရင်အပြစ်ကိုဆင်ញင်ကြည့်ပါတဲ့ဖြစ်ပေါ်လာနိုင်တဲ့အပြစ်ကိုကြည့်ပါပါတယ်လေဖြစ်ပေါ်လာနိုင်တဲ့အပြစ်ကိုကြည့်ပါဘာကိုကြည့်ရမလဲဖြစ်ပေါ်လာနိုင်တဲ့အပြစ်ကိုကြည့်ရမယ်တဲ့ကဲဒေါသနဲ့ကိုကနေပြီးတော့လှုပ်တော့မယ်ဟဲ့လို့ဆိုရင်စိတ်ကူးနဲ့အရင်ဆုံးကြည့်လိုက်ကိုကချခြင်းနှက်ခြင်းနေတဲ့လူအဲ့လူကိုကြည့်ပြီးမျက်စိတွေကိုမြင်အောင်ကြည့်ရိုက်ခြင်းနဲ့ဆိုရင်ရိုက်ချကြည့်လိုက်ကဲခေါင်းကွဲကြည့်လိုက်ပြီးသွားရင်ဆက်ပြီးတော့စဉ်းစားသူ့ဘက်ကမကျေနပ်လို့ဒုတ်တဲ့ဓာတ်တွေနဲ့တက်လာတယ်ကြိုပြီးတော့စဉ်းစားကြည့်ပြီးတော့စခန်းကနေရောက်လာပြီးတော့ဝင်ဖမ်းနေစဉ်းစားကြည့်အချုပ်ထဲရောက်သွားတယ်ကြိုပြီးတော့စဉ်းစားကြည့်ဒီတိုင်းနဲ့ရမလားဘာမြန်းလူနေသေးတယ်လဲငါသွားမေးရအောင်ပါကြိုပြီးတော့စဉ်းစားကြည့်ထောင်ကိုပြောင်းရင်ပို့ပြီးတော့ကုန်ကြမယ်ကြိုပြီးတော့တွေးကြည့်ဖြစ်ပေါ်လာနိုင်တဲ့အပြစ်ကိုကြိုတွေးရင်အဲ့ဒီအလုပ်လုပ်ဖြစ်သေးလားအဲ့ဒါကအဆင့်2
Asem belau le, ni pertama uzunga ayung biangji, kalau diam le, ayung biangji lu ma maya buat lu suyin, siapa lanai le, abjek gus, senyen jiwa, kalau am le, siapa lanai le, abjek gus, senyen jiwa me, ada mu senyen lain, doten mana nai mula, dah nai le, siapa senyen nabe paya, maya bu dewi doro. Belum aku meyawa usain, nampak tu balu ya mele, lu join, kayu masai pen dia me, balu amle, ego kayu masai amu tu, ari sin ni de sejaku, kayu masai ne, pamalu awle, kayu masai pen ne, ada ni nilai bar, kayu masai pen ne nilai le, padi pada nilai, ari bagu, no. Sehingga ni yang ni bi sehingga kejusai ni, no, terkubi dia bi dia malau lah, dia lari, ada jamu keju masai pene nilai bah, deh, penakusi tu aile, nampak di balu amle, ayung biang jia me, ada maya yang balu amle, abjegu senjen jia me, deh, balu amle, ada maya yang balu amle. Kayu masai pene tháp ye le ya me, asin baya dewi doro kayu masai pene le thara be phaya, shau lu ko maya ba bu, so lo sin nau tachet, di sait de phit paw la chin ye ajaung yin ko sin chin ma de, ba de le, di sait de phit paw la ya chin ye ajaung yin ko sin chin ma, doda phit yin ba jaung phit la da le. Yang bisenza, oh tu jauh cita tu tu nengan bab cip bulu le, yang senza, oh erunga tu lonala ngalonala, orangga ngalon doara be cip, kamu me tu lo yang le ngati kan nilai me subiro, cip cenye jauh ini go, lanci ini lebe, saja anje cip cip malau, dalu miaula, ya re, ada asem belau ne dara le. Lezen ne dara, kongan libi, eri sen ma maya eno, nau te sen jan ora, hola, sen apa ne sen le, ngazen, tu basen ne dabi le, lezen ne dabi, bari le join, ayung jauh bi, sen jen jilai, yu masai pene nilai. Aja dah, di sini siapa laya je, ajang yin, sendaji, nau teku aja dah, kau ne sei ne, magau ne seiku, anai yu biya me, de, pare le, kau ne sei ne, magau ne seiku, anai yu biya me, nein biya me, anai yu biya me, aja dah magau ne sei de dosa li boni bisuye. Di dosa bagu meluk pene dosa ye sanje metta bagu tualai lu meyaula metta da lei bido hu metta gu da puamya bido nilai eri pogu di magaung ne dosa sure sait gu kaung ne metta sure sait ne anayu twa lu meyaula di baka dosa ri ga lei thwat ne phaya gu ayung pyu lai lu meyaula taya gu ayung pyu lai lu thanga gu ayung pyu lai lu meyaula Yare, atua piano, teya bo, ko na thare teya, ko ti thare teya, eri benne ayung jauh dilai, dosa ri tei thwa yin phaya kan tet pi do phaya da chit kho pi lai yin dosa thwat nai ni la, ara bana ni ne da si da le, eri nga ni ne ma da si lo maya yin do twa bi, ara gait gon do da, no, ara supang bana ni. Ada li tisha mat tha den ne tit ba ne da si ma le ayung pyaung ji pi do da si ya eri lu ma maya yin ba ne da ma le apit ko sin nyin pi do phit paw la nai ne apit de ko sin nyin pi do da si ya eri lu ma maya yin ba ne lo yu ma sai phe ni le ya me eri lu ma maya ro u sin ba lo waစိတ်ဓာတ်ဖြစ်ပေါ်လာခြင်းရဲ့အကြောင်းရင်းကိုစဉ်းစားကြည့်ရမယ်အဲ့ဒီလိုမှမရရင်ဘာလုပ်ရမလဲအနံ့ယူရမယ်တဲ့
era miuda luda rain ga sinyin le shi ja yin siat tat di along ma phyu sin nai mu la phyu sin nai ne ma kaung mu soda phit nai ya la takae rang ga ro lu bawa soda khana le ne ya da piai thai aja yi ne ya la ma ne ya hu tu le ma ne ya hu ko le ma ne ya ai ja ro a kaung song ga roဒီလောကထဲမှာအသက်ရှင်ပြီးတော့နေနေတဲ့အခိုက်အတန့်ထဲမှာအကောင်းဆုံးလောကကြီးအတွက်ပေးဆက်သွားဖို့မကောင်းဘူးလားကောင်းတယ်ကိုယ်ဘဝအတွက်ကိုယ်နေတဲ့လောကကြီးအတွက်အကောင်းဆုံးအကောင်းထဲပေါ်သွားလို့မရဘူးလားရတယ်ဒါမှမဟုတ်ရင်လေလောကကြီးကိုသမိုင်းကြောင်းအညစ်အနွမ်းနေကြီးတဲ့ရေးထားခဲ့လို့လည်းမရဘူးလားသမိုင်းကြောင်းကောင်းကောင်းရေးတာလေကိုယ်ပဲသမိုင်းကြောင်းညစ်နွမ်းအောင်ရေးတာလေကိုယ်ပါပဲလူတယောက်သမိုင်းတစ်ခုစီနဲ့ပဲကိုယ်သမိုင်းကိုရေးနေကြတာဘာလို့တာလဲကိုယ်သမိုင်းကိုရေးနေကြတာသမိုင်းကြောင်းကောင်းရင်တက်တန်းရှိရှိနောင်လာနောင်သားများကထိမ့်သိမ့်နေသမိုင်းကြောင်းမကောင်းရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝတည်သေပြီးသူပါလူပါအကုန်ပါသွားတော့တာနာမည်ရောလူရောအကုန်ပါမသွားဘူးလားပါသွားတယ်အဲ့ဒါကြောင့်မို့သမိုင်းကြောင်းကောင်းရင်ဒါမှမဟုတ်ရင်လောကမှာတန်ဖိုးရှိရှိနဲ့အသက်ရှင်နေတယ်ဟဲ့လို့ဆိုရင်ညစ်နွမ်းတဲ့စိတ်ဓာတ်တွေမဖြစ်အောင်တားဆီးနိုင်သမျှတားဆီးပေးရမယ်အဲ့လိုတားဆီးပြီးတော့ဘယ်လိုလေးအသက်ရှင်မလဲလို့ပြောရင်စိတ်ဓာတ်မြင့်မြတ်အောင်နေနည်းဘယ်နှမျိုးလဲ၄မျိုးအဲ့ဒါတော့ဒုသူတော်စင်များသိပြီးသားစိတ်ဓာတ်တွေဘာတွေလဲလို့ပြောရင်၁မေတ္တာနဲ့နေပါတဲ့ဘာနဲ့နေရမလဲမေတ္တာလေးပွားပြီးတော့နေလိုက်လောကသားတွေရဲ့အပေါ်မှာမေတ္တာစိတ်ဓာတ်လေးကြီးတဲ့ထားလိုက်ရင်အဲ့ဒီပုဂ္ဂိုလ်ဒီစိတ်ဓာတ်အဆင့်မြင့်သလားမမြင့်ဘူးလားမြင့်နေအဲ့ဒါကြောင့်စိတ်ဓာတ်မြင့်ရင်အဆင့်မြင့်မြင့်နဲ့နေခြင်းနဲ့ဟဲ့လို့ဆိုရင်ဘာနဲ့နေမလို့ဆိုရင်မေတ္တာနဲ့နေပါဘာနဲ့နေဒီလိုလေးငါဖြစ်တယ်လို့သူတော်ဘာဖြစ်ပါစေငါကောင်းစားတယ်လို့သူတော်ဘာလည်းကောင်းစားကြပါစေငါတို့အောင်မြင်တယ်လို့သူတို့လည်းပဲအောင်မြင်ကြပါစေငါတို့မိသားစုအစဉ်တပြေဖြစ်တယ်လို့သူတို့မိသားစုတွေလည်းအစဉ်တပြေဖြစ်ပါစေလို့မေတ္တာပွားလို့မရဘူးလားရတယ်အဲ့ဒါမေတ္တာနဲ့နေပါတဲ့နံပါတ်1ကရုဏာစိတ်ဓာတ်နဲ့နေပါဘာနဲ့နေရကရုဏာစိတ်ဓာတ်နဲ့ဆိုတာကဘယ်လိုစိတ်ဓာတ်လဲလို့ပြောရင်ဆင်းရဲတဲ့ပုဂ္ဂိုလ်များကိုတွေ့ရင်တဏှာကျင်နာတတ်တဲ့စိတ်ဓာတ်ဘာစိတ်ဓာတ်လဲတဏှာကျင်နာတတ်တဲ့စိတ်ဓာတ်ဥပမာအပြင်ကြည့်ရင်အခုနာခိမုံတိုင်းတန်ကြည့်ပေါ့လူတိုင်းသိတာပဲဒုက္ခတွေမရောက်ကြဘူးလားမသိကြဘူးလားသိတယ်အငယ်လေးတွေလည်းသိတယ်အကြီးတွေလည်းသိတယ်အလက်တွေလည်းပဲသိတယ်အလောင်းပေါင်းများစွာမတွေ့ရဘူးလားတွေ့ရတယ်ဒါဥစဉ်တို့အဲ့ဒီမှာတစ်လျှောက်လုံးသွားကြည့်တော့သံဝေကတော်တော်ရမိနော်ဥစဉ်တို့ရောက်တာဟိုင်းကြီးကျွန်းဘက်ကြီးရောက်ပါတယ်ဟိုင်းကြီးကျွန်းဘက်ကြီးရောက်တယ်နောက်ဘိုကလေးဘက်ရောက်တယ်အဲ့ဒီနံပါတ်ပဲလိုက်ပြီးတော့ဥစဉ်တို့ဝေပြီးတော့ပြန်လာကြဘာသံဝေကရလိုက်တယ်လေလို့ပြောတော့လူဘဝဆိုတာအသက်ရှိတုန်းပဲတန်ဖိုးရှိတယ်ဆိုတဲ့ကောက်ချက်လေးပဲနော်ဗါတယ်လေလူဘဝဆိုတာအသက်ရှိနေတုန်းပဲတန်ဖိုးရှိတာအဲ့ဒီမှာသွားပြီးတော့ကြည့်ရင်မိန်းကလေးအလောင်းရောယောက်ျားလေးအလောင်းရောကလေးတွေအလောင်းရောတိရစ္ဆာန်များရဲ့အလောင်းကောင်တွေရောစုံနေအောင်ဦးဇင်းတို့အကုန်တွေ့ရတယ်အဲ့ကြတော့သိရင်အတူတူပဲဖြစ်မသွားဘူးလားဒါပေမဲ့ဘာကွာသွားသလဲပြောရင်သူ့ရဲ့လုံရဲ့အတိုင်းကွာသွားလိမ့်မယ်တစ်ဖက်ဘဝရောက်တဲ့အခါကောင်းတာတွေများများလှုပ်ထားတော့အချိန်မရွေးသိရဲတယ်နော်မကောင်းတာတွေလှုပ်ထားတဲ့ပုဂ္ဂိုလ်ကသေခံနီးလေကြောက်နေပဲစဉ်းစားကြည့်လိုက်ရင် तू လှုပ်ထားတာကတစ်ချက်မှကောင်းတာမရှိရင်ငါတော့ဓာရီနဲ့တာသေရရင်ငါတော့ဓာရီနဲ့တာသေရရင်ဆိုတော့ဂရင်ပေါ်မှာပက်လက်လှန်ပြီးတော့အသက်ထွက်ခံနီးပြီဆိုရင်ကြောက်သွားတတ်တယ်ပြည့်တဲ့မကြောက်တတ်ဘူးလားကြောက်တတ်တယ်အဲ့ဒီအချိန်ကြမှာထပြီးကုသိုလ်လုပ်လို့လည်းမရတော့ဘူးဖျားသွားလို့လည်းမရတော့ဘူးဆွန်းသွားလောင်းလို့လည်းမရတော့ဘူးသူမြန်လှုပ်ပေးနိုင်မှအဲ့ကုသိုလ်ကောင်းမှုရတော့တာကြောက်เสียမကောင်းဘူးလားအဲ့ဒါကြောင့်မို့ကိုရထားတဲ့ဘဝလေးကိုတန်ဖိုးရှိရှိနေခြင်းရင်တစ်မေတ္တာလေးနဲ့အသက်ရှင်ပါနံပါတ်2ဘာလေးနဲ့အသက်ရှင်မလဲကရုဏာစိတ်ဓာတ်နဲ့အသက်ရှင်ရ
တနာကျင်နာတတ်တဲ့စိတ်ဓာတ်တော်ဝါရီဆင်းရဲနေဒီတောင်လေးကငါကူညီပေးလို့ရတာပဲလို့လို့မရဘူးလားဩငါမှရှိနေတယ်ကဲခုအဝိဇ္ဇာအလှခံကြတယ်ဆိုရင်ငါမှအဝိဇ္ဇာ9စုံတော့ရှိတယ်တစ်စုံတော့လှူလိုက်အောင်ပါလို့မရဘူးလားဩတို့လည်းပဲဆွန်းစားနေတယ်ယန္တန်ကများမနဲ့ဆွန်းကန်ထွက်တယ်တို့ဆွန်းလောက်အောင်ပါမရဘူးလားရတယ်ကိုတော်ဒီဆွန်းကန်ထွက်တယ်ရရမရရနေကွာဆိုနေလို့တော့မရဘူးလားရတာပါပဲကောင်းအောင်နေတာလေဒီလူပဲဆိုးအောင်နေတာလေဒီလူပါပဲဒီစိတ်လေးပဲအဲကြောင့်စိတ်လေးကိုသာနည်းနည်းလေးပြုပြင်လိုက်ရင်အကောင်းလေးတွေမဖြစ်နိုင်ဘူးလားအေးအဲ့ဒါကြောင့်မို့ဒီမေတ္တာနဲ့နေပါနှစ်ကရုဏာစိတ်ဓာတ်နဲ့နေပါနံပါတ်3မုဒိတာစိတ်ဓာတ်နဲ့နေပါဘာစိတ်ဓာတ်မုဒိတာစိတ်ဓာတ်နဲ့နေတယ်ဆိုတာကအောင်မြင်နေသူကြော်ကြားနေသူစီးပွားရေးအဆင်ပြေနေသူအစစရရအောင်မြင်မှုရနေတဲ့ပုဂ္ဂိုလ်ကိုကြည့်ပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်တဲ့စိတ်ဓာတ်ဘာစိတ်ဓာတ်လဲဝမ်းမြောက်ဝမ်းသာဖြစ်တဲ့စိတ်ဓာတ်အဲ့ဒီစိတ်ဓာတ်ကဝမ်းမြောက်ရင်မြောက်ဝမ်းမမြောက်နိုင်မနာလိုဝန်တိုဝင်လာတာဘာဝင်လာလဲမနာလိုတာဝန်တိုတာဝင်လာရင်အချောင်းအကုသိုလ်တွေမရဘူးလားအဲ့ဒါကြောင့်ဘဝကိုသူတစ်ပါးနဲ့ဇွတ်လိုက်ပြီးတော့မညှိရဘူးနော်သူတစ်ပါးနဲ့ဇွတ်လိုက်ညှိကိုကဒီလောက်ဖြစ်သူကအများကြီးဖြစ်နေကိုကထိုင်ပြီးတော့မနာလို့ရင်အကုသိုလ်ဖြစ်အဲ့ဒီအကုသိုလ်ကြောင့်ပို့ပြီးတော့ဆင်းရဲမဖြစ်ရဘူးလားအဲ့ဒါကြောင့်ကိုယ်စိတ်ဓာတ်ကကိုယ်ကိုဒုက္ခပေးတာဘာဒုက္ခပေးတာလဲကိုယ်စိတ်ဓာတ်ကကိုယ်ကိုပြန်ပြီးတော့ဒုက္ခပေးတတ်အဲ့ဒီစိတ်ဓာတ်မျိုးမမွေးဘဲနဲ့ကြီးပွားချမ်းသာနေအတူတူပေါင်းပြီးတော့သူတို့နဲ့တွဲပြီးတော့လုပ်ငန်းတွေလုပ်လို့မရဘူးလားအေးသူ့အကျိုးကိုအကျိုးအပြန်အလှန်ဆောင်ရွက်ပြီးလို့မရဘူးလားရတယ်အေးအဲ့ဒါကြောင့်မို့ဘာစိတ်ဓာတ်နဲ့နေရမလဲပြောရင်မုဒိတာစိတ်ဓာတ်နဲ့နေရမယ်ဘယ်နှမျိုးရှိပြီလဲနံပါတ်1ကမေတ္တာစိတ်ဓာတ်နဲ့နေထိုင်ပါနံပါတ်2ကစိတ်ဓာတ်နဲ့နေထိုင်ပါနံပါတ်3ကမုဒိတာစိတ်ဓာတ်နဲ့နေထိုင်ပါနံပါတ်4ကဥပေက္ခစိတ်ဓာတ်နဲ့နေထိုင်ပါတဲ့ဘာစိတ်ဓာတ်အချစ်အမုန်းမရှိတဲ့စိတ်ဓာတ်နဲ့နေရမယ်တဲ့ဘာစိတ်ဓာတ်လောကကြီးမှာပြဿနာတွေအကြီးအကျယ်ပေးနေတယ်ဆိုတာချစ်လွန်းရင်လည်းပြဿနာပဲမုန်းလွန်းရင်လည်းပြဿနာပဲအချစ်အမုန်းတို့ရဲ့အလယ်မှာသာနေလိုက်အချစ်ဘက်လည်းတအားကြီးအာမကြီးနဲ့အမုန်းဘက်လည်းအာမကြီးနဲ့အလယ်ကောင်မှာနေလိုက်လို့မရဘူးလားအေးအဲ့ဒါကိုဘာစိတ်ဓာတ်ဥပေက္ခစိတ်ဓာတ်တဲ့ဘာစိတ်ဓာတ်အချစ်အမုန်းမရှိတဲ့စိတ်ဓာတ်ဘာစိတ်ဓာတ်လဲအဲ့ဒီစိတ်ဓာတ်နဲ့သာနေနိုင်ရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝအဆင့်မြင့်သလားမမြင့်ဘူးလားနေကြည့်ပါသူတစ်ပါးချမ်းသာတာမချမ်းသာတာကဒုတိယပထမဦးဆုံးစိတ်ချမ်းသာရတဲ့ပုဂ္ဂိုလ်ဒီကိုယ်တိုင်ပဲမချမ်းသာရဘူးလားမနဲ့လင်းလာမေတ္တာလေးနဲ့နောက်နေ့လင်းလာလဲမေတ္တာလေးနဲ့ကရုဏာလေးနဲ့မုဒိတာလေးနဲ့ဥပေက္ခလေးနဲ့နေကြည့်လိုက်စမ်းပါတပတ်အတွင်းအတိတိသာသာကိုအကျိုးပေးစေရမယ်မပေးနိုင်ဘူးလားအဲ့ဒါမျိုးစိတ်ဓာတ်မွေးမြူရင်ကိုယ်တိုင်လည်းစိတ်ချမ်းသာတယ်ကိုသူတစ်ပါးလည်းပဲစိတ်ချမ်းသာတယ်ကိုဝန်းကျင်လည်းပဲစိတ်ချမ်းသာတယ်မဖြစ်နိုင်ဘူးလားအေးဦးဇင်းတို့ဖြစ်စေချင်တာကအဲ့ဒါမျိုးလူသားတွေဖြစ်စေချင်တာခိုးစားသွားပြီးတော့တွေးလိုက်ရင်မနာလိုလိုက်ဝန်တိုလိုက်အဘိဓါတွေများလိုက်ဗျာပါဒတွေများလိုက်မက္ခတွေဖြစ်လိုက်ပလာဒတွေဖြစ်လိုက်မဒ္ဒတွေဖြစ်လိုက်ပမာဒတွေဖြစ်လိုက်မေးလျော်တဲ့စိတ်ဓာတ်ဒါမျိုးတွေနဲ့လဲပတ်ပြီးတော့လူသားတွေတော်တော်များများမကျင်လေဘူးလားအေးအဲ့ဒါဒီစိတ်ရဲ့အကြောင်းပဲဥစဉ်ကဘာကြောင့်စိတ်ရဲ့အကြောင်းကိုစိတ်ဝင်စားတယ်လေလို့ပြောရင်အခုနိုင်ငံတကာမှာကြည့်လိုက်ရင်ဗုဒ္ဓရဲ့စိတ်ပညာဒီအဆင့်အမြင့်ဆုံးပဲ Buddhist psychology ဒီအဆင့်အမြင့်ဆုံးကျန်တဲ့ဘာသာတရားများရဲ့ psychology အဆင့်ဒီအောက်အခြေမှာပဲရှိတာနော်အဲ့ဒါကြောင့်တို့ကဗုဒ္ဓဘာသာဖြစ်တဲ့ပုဂ္ဂိုလ်မှာအခွင့်အလမ်းတည်းရမသာဘူးလားသာတယ်အဲ့ဒါကြောင့်မို့နိဗ္ဗာန်ကိုရကျင်တယ်ဆိုရင်လည်းသွားလို့မရဘူးလားတန်ត្រာထဲမှာကျင်လည်ပြီးတော့ပျော်ပျော်ပါပါမိသားစုကြီးနဲ့နေကျင်တယ်
ဒီဘဝမှာလည်းမိသားစုနဲ့နေခြင်းနဲ့နောက်ဘဝမှာလည်းမိသားစုကြီးနဲ့နေခြင်းနဲ့ဆိုရင်လည်းပျော်ပျော်ပါပါကြီးနေလို့မရဘူးလားရတယ်စိတ်တဲ့အညစ်အနွမ်းလေးသာမဖြစ်စေနဲ့ဒီစိတ်တဲ့လေးညစ်နွမ်းသွားရင်တော့အဲ့ဒီပုဂ္ဂိုလ်ဒီနောက်ဘဝစိတ်ချရရလားအဲ့ဒါကြောင့်မို့အားလုံးသောသူတော်စင်များဘာလုပ်ရမလို့ဆိုရင်စိတ်ဆိုးစိတ်ညစ်မောင်းထုတ်ပြရမယ်ဘာလုပ်ရမလဲအဲ့ဒါစိတ်ဆိုးစိတ်ညစ်ကိုမောင်းထုတ်ပြရမယ်တဲ့ဥစဉ်ရဲ့တရားကိုပြန်ပြီးတော့ခြုံကြည့်လိုက်ရင်တိစိတ်တဲ့ဘာကိုစိတ်လို့ခေါ်လဲအာယုံကိုသိတတ်လို့စိတ်ရဲ့သဘောတရားဒီနေ့ဘယ်နှမျိုးပြောထားလဲ၃မျိုးပြောထားတယ်စိတ်သည်နှိမ်နှင်းဖို့ရာခက်ခဲတယ်စိတ်သည်လင်းမြန်သောဖြစ်ခြင်းချုပ်ခြင်းရှိတယ်စိတ်သည်သူကြိုက်တဲ့အာယုန်တွေဘက်မှာကြတတ်တဲ့သဘောရှိတယ်အဲ့ဒါမူရင်းစိတ်ရဲ့သဘာဝအဲ့ဒီစိတ်ကိုညှဉ်းနွမ်းအောင်လုပ်တာကကြတော့လူကလုပ်ပေးတာလူကလုပ်တာလေလူကနေလုပ်ပေးတာညှဉ်းနွမ်းခြင်းရဲ့အကြောင်းဘယ်နှမျိုးလဲ18မျိုးရှိတယ်ဟုတ်လားဘာတွေလဲပြောရင်အဘိဇာဝိသမလောဘယာပါဒဘောဓာဥပနာဟာမခာပလာတာမာယာတာထေယဣဒ္ဓာမစ္စရိယသံဘာအာရံဘမဒ္ဒပမာဒတဲ့မှတ်မိလားအဲ့ဒါမှတ်မိရင်တရားရဲ့အနှစ်သာရတကယ်ရပါဟုတ်လားနော်နောက်တစ်မျိုးကြည့်ရင်စိတ်အညစ်အကြေးကိုတားဆီးနည်းကြတော့ဘယ်နှမျိုးတယ်လဲပထမတစ်ဆင့်ဘာနဲ့တားမလဲအာယုံပြောင်းပြီးတော့တားအဲ့ဒီလိုမှမရရင်ဘာနဲ့တားမလဲဖြစ်ပေါ်လာနိုင်တဲ့အပြစ်ကိုဆင်ញင်ကြည့်ပြီးတော့တားအဲ့ဒီလိုမှတားမရရင်ဘာနဲ့တားမလဲဘယုမဆိုင်ဖဲနဲ့ဥပေက္ခာပြုတ်ထားလိုက်လို့မရဘူးလားရတယ်အဲ့ဒီလိုမှတားမရရင်ဘာနဲ့တားဖြစ်ပေါ်လာခြင်းရဲ့အကြောင်းရင်းကိုဆင်ញင်ကြည့်ပြီးတော့တားအဲ့ဒီလိုမှမရရင်ဘာနဲ့တားမလဲဒါပဲနော်ကောင်းတဲ့စိတ်ကိုမကောင်းတဲ့စိတ်ကိုကောင်းတဲ့စိတ်နဲ့အနိုင်ယူရမယ်တနည်းအားဖြင့်ပြောရင်မကောင်းတာဖြစ်နေကောင်းတဲ့ဘက်ကိုလှုပ်ချလိုက်ဟုတ်လားနော်အဲကြတော့စိတ်တဲ့အစစ်မြင့်မြင့်နဲ့လောကကြီးမှာပျော်ပျော်ရွှင်ရွှင်နဲ့အသက်ရှင်နေရင်တော့စိတ်ဓာတ်မြင့်အောင်ဘယ်နှနည်းနဲ့နေရမလဲ၄နည်းနဲ့ဘာနဲ့နေမလဲမေတ္တာနဲ့နေနံပါတ်2ကရုဏာစိတ်ဓာတ်နဲ့နေနံပါတ်3ကနံပါတ်4ကတနည်းအားဖြင့်ပြောရင်တော့မေတ္တာစိတ်ဓာတ်သနာကျင်နာတတ်တဲ့စိတ်ဓာတ်ဝမ်းမြောက်တတ်တဲ့စိတ်ဓာတ်နောက်တစ်ခုကအခြေမုန်းခြင်းနဲ့စိတ်ဓာတ်နဲ့အလုံးကနေကြရင်အလုံးသောပုဂ္ဂိုလ်များရဲ့စိတ်တဏ္ဍာမှာအညစ်အကြေးကတ်နိုင်သေးလားမကတ်နိုင်တော့ဘူးအဲဒါကြောင့်ဒီနေ့ကြောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့သည်စိတ်ဓာတ်ရဲ့အညစ်အကြေးများကိုမောင်းထုတ်နိုင်တဲ့သူတော်စင်များဖြစ်ကြကုန်ပြီလျင်တပည့်တော်တို့သည်ဘုရားရှင်ကိုရောမြတ်သာသနာတော်ရဲ့အနိတ္တာရဖြစ်တဲ့ဒါနသီလဘာဝနာစတဲ့ကိစ္စတို့ကိုတနေ့တခြားကြိုးစားအားထုတ်နိုင်ပြီး၍ဟောဘဝတို့တို့နှင့်မဉ္ဇဉ်ဘုံဉ္ဇဉ်နိဗ္ဗာန်တရားတော်မြတ်ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်သောဟု၍ကောင်းစုကတောင်းစုပတ္ထနာပြုလိုက်ကြကုန်ရာတည်း